မင်္ဂလာပါခင်ဗျာဒီကနေ့တော့ chapter 7ကနောက်ပိတ်ဆုံးသင်ခန်းစာဖြစ်တဲ့ lesson 8ကိုသွားမှာဖြစ်ပါတယ်ဒီ lesson 8မှာကတော့သင်ရိုးစာအုပ်မှာပါတဲ့ပုဒ်စာများကိုတွေ့တာပဲဖြစ်ပါတယ်အဲ့တော့ဒီ lesson 8နောက်ပိတ်ဆုံးသင်ခန်းစာမှာ example and exercises သင်ရိုးစာအုပ်မှာပါတဲ့နမူနာနဲ့လေ့ကျင့်ခန်းပုဒ်စာများတွေကပုံစံ2မျိုးဖြစ်တဲ့ပထမတစ်ခု resident electric field intensity အကျိုးပြ electric field intensity ကိုတွက်တဲ့ပုဒ်စာအမျိုးအစားများနဲ့နောက်တစ်ခုကတော့ the point at which the electric field intensity is 0 electric field intensity 0 ဖြစ်နေတဲ့အမှတ်ကိုရှာတဲ့ပုဒ်စာအမျိုးအစား2မျိုးကိုတွက်ပြသွားမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာအရင်ဆုံး resident electric field intensity at a point အမှတ်တစ်ခုမှာရှိတဲ့ electric field intensity ကို resident electric ကိုတွက်မှာဖြစ်ပါတယ် resident ဆိုတော့သူကတစ်ခုမကဖြစ်ရမှာဖြစ်ပါတယ်အဲ့တော့ electric field တစ်ခုမကရှိတဲ့အဲမှာအမှတ်တနေရာမှာ electric field resident အကျိုးပြကိုတွက်တဲ့ပုံစံပါဒီပထမဆုံးအနေနဲ့သင်ရိုးစာအုပ်က due to two charges လျှပ်စစ်နှစ်ခုကြောင့်ဖြစ်တာလို့ပြောပါတယ်အဲ့တော့ရှေ့မှာပြောခဲ့ပါတယ်လျှပ်စစ်တစ်ခုရှိရင်စက်ကွင်းတစ်ခုရှိတယ်လို့ပြောတာပါအခုဒီမှာလျှပ်စစ်က due to two charges လျှပ်စစ်နှစ်ခုရှိနေတဲ့အတွက်ကြောင့် electric field ဟာနှစ်ခုဖြစ်ပါလိမ့်မယ်အဲ electric field နှစ်ခုကနေပြီးတော့အမှတ်တနေရာမှာတက်ရောက်နေတဲ့အကျိုးပြ resident electric field intensity ကိုတွက်ယူသောပုဒ်စာအမျိုးအစားဖြစ်ပါတယ်အဲ့တော့ဒီပုဒ်စာအမျိုးအစားတွေမှာသူက resident ကိုတွက်ရမယ်ဆိုတော့ field intensity နှစ်ခု E တန်ဖိုးနှစ်ခုကိုတွက်ဖို့လိုပါတယ်ပြီးရင်သူတို့ရဲ့အကျိုးပြ resident ကိုတွက်ရမှာပါelectric field intensity ဟာ vector ဖြစ်တယ်လို့ပြောခဲ့ပြီးသားဖြစ်ပါတယ်ဒါကြောင့်သူ့ရဲ့ resident electric field intensity ကိုသိကျင်တယ်ဆိုရင်ထို vector တို့ရဲ့ direction လို့ခေါ်တဲ့လားရာဥတီယာဘက်ကိုသိဖို့လည်းလိုပါတယ်ဒါကြောင့်ဒီပုဒ်စာတွေမှာလျှပ်စစ်နှစ်ခုကြောင့်ဖြစ်တဲ့ electric field intensity ကိုတွက်မယ်ဆိုရင်သူက E1 E2 နှစ်ခုတွက်ရပါလိမ့်မယ်ပြီးရင်သူတို့ရဲ့ဥတီယာဘက် direction များကိုလည်းသိဖို့လိုပါတယ်အဲ့ဒါတွေသိပြီးတဲ့အခါမှာသူတို့က vector ဖြစ်တဲ့အတွက်ကြောင့် resident ကိုရှာတဲ့အခါမှာ normal တန်းတုန်းကသင်ကြားခဲ့တဲ့ resident တွက်တဲ့ vector resident တွက်တဲ့နည်းအတိုင်းမှာ direction တူရင်ပမာဏများကိုပေါင်းပေးဖို့ဖြစ်ပါတယ်အကယ်၍သာ direction က opposite ဖြစ်ခဲ့မယ်ဆိုရင်တော့ဒီပမာဏနှစ်ခုတည်းကများတဲ့ထဲကနည်းတာကိုနှုတ်ပေးရမှာဖြစ်ပါတယ်တနည်းပြောရင်ပမာဏနှစ်ခုကိုခြားနာပေးရမှာဖြစ်ပါတယ်ဒီပုဒ်စာတွေတွက်ဖို့အတွက်အရင်ဆုံး step 1အနေနဲ့ကပုဒ်စာတိုင်းမှာအခုလိုမျိုးစားပုဒ်စာတိုင်းမှာပေးထားချက်အမြဲတမ်း3ခုရှိပါတယ်သူတို့ကိုတွေ့ရန်ရှာဖို့လိုပါတယ်သူတို့ကတော့ electric field နှစ်ခုကိုဖြစ်ပေါ်စေတဲ့ source charge တစ်ခု Q1 နဲ့ Q2 လို့ဖြစ်ပါလိမ့်မယ်ဒါကြောင့်ဒီထဲမှာသူက data 4ခုပါအခု Q1 Q2 ရှိပါလိမ့်မယ်အဲ့တော့ Q1 Q2 သူတို့က source charge များဖြစ်တဲ့ကြောင့် capital Q နဲ့ရေးပါလိမ့်မယ်အဲ့ဒါပြီးရင်အမှတ် P မှာရှာမှာဆိုတဲ့အခါမှာ Q1 ကနေကိုရှာခြင်းတဲ့အမှတ်ဥစ္စာကမေးတဲ့အမှတ် PT အကွာအဝေးကို R1 လို့သတ်မှတ်ပြီးတော့ Q2 မှာထိုအမှတ်ထိအကွာအဝေးကို R2 လို့သတ်မှတ်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီပုဒ်စာတွေမှာ Q1 Q2 ရှာနိုင်ရင် E1 E2 ရှာနိုင်ရင်အတွက် Q1 Q2 နဲ့ R1 R2 တို့ကိုပုဒ်စာကပေးထားမှာဖြစ်ပါတယ်သို့အတွက်ကြောင့်ဒီပုဒ်စာလေးကိုတွက်ချက်တဲ့အခါမှာအရင်ဆုံးအနေနဲ့ဒီပေးထားချက်၄ခုကိုရအောင်ရှာယူဖို့လိုပါတယ်အဲ့တော့ဒီပေးထားချက်၄ခုကိုပေးတဲ့အခါမှာတစ်ခါတလေကြရင်၃ခုတည်းဖြစ်နေတတ်ပါတယ်အဲ့ဒါတွေကတော့ Q1 Q2 နဲ့၎င်းလျှပ်စစ်နှစ်ခုကြားမှာရှိတဲ့အကွာအဝေး R တစ်ခုတည်းပေးတာဖြစ်ပါတယ်အဲ့လိုပေးရင်ပုဒ်စာမှာပါလိမ့်မယ် resident ရှာမဲ့အမှတ်သည်လျှပ်စစ်နှစ်ခုရဲ့အလဲကောင်အမှတ်ဆိုတာပါမှာဖြစ်ပါတယ်အဲ့ဒီခါမှာဆိုလို့ရှိရင်တော့ R1 R2 ရဖို့အတွက်ပေးထားတဲ့ R ကိုနှစ်နဲ့စားပြီးတော့ R1 R2 ရအောင်လုပ်အောင်မှာဖြစ်ပါတယ်အဲ့တော့ဒီလိုပုဒ်စာတွေမှာတော့ပါလာတတ်တဲ့စကားလုံးတွေကအလဲအမှတ် midpoint လမ်းတစ်ဝက်မှာ halfway ဒီလိုစကားလုံးတွေပါလာတတ်ပါတယ်ဒါက step 1မှာအရင်ဆုံးကျောင်းသားများဟာဒီပုဒ်စာတွေကိုတွက်တော့မယ်ဆိုရင်ဒီပေးထားချက်၄ခုကိုအရင်ဆုံးရအောင်ရှာရမှာဖြစ်ပါတယ်အဲ့ဒါတွေရှာပြီးရင် step 2အနေနဲ့ကတော့ဒီခုနစောစောကပြောခဲ့သလိုပဲ resident electric field ကိုရှာမှာပါလို့ပြောတဲ့အတွက်ကြောင့်ဒီ electric field တွေရဲ့အကျိုးပြကိုရှာနိုင်ရင် electric field များရဲ့ direction များသိဖို့လိုပါတယ်အဲ့ဒီ direction ကိုသိဖို့အတွက်သူက draw sketch for directions
direction များသိရှိရန်ပုံချမ်းလေးဆွဲပါလို့အကြံပြုထားတာဖြစ်ပါတယ်အဲ့တော့ဒီပုံချမ်းကိုဘယ်လိုဆွဲသလဲပုံချမ်းကပေးထားချက်တိုင်းဆွဲမှာဖြစ်ပါတယ်ကျူနှစ်ခုရှိပါလိမ့်မယ်ဒါကြောင့်သူတို့ကကျူ1ကျူ2နှစ်ခုဆွဲလိုက်ပါမယ်ရှာမဲ့ဒီနှစ်ခုကြားမှာရှိတဲ့အမှတ်တနေရာကိုအမှတ် P လို့သတ်မှတ်လိုက်ပါမယ်အဲ့ဒါဆိုလို့ရှိရင်ဒီကျူ1ကအမှတ် P လေးထိအကွာဝေးသည် R1 ဖြစ်ပြီးတော့ကျူ2ကနေဒီအမှတ် P လေးထိအကွာဝေးသည် R2 လို့ထားမှာဖြစ်ပါတယ်အဲ့ဒါပြီးရင်ဘယ်အချက်ကိုသုံးရမလဲဆိုလို့ရှိရင် like charges rebel and like charges attract ဆိုတာကိုသုံးပြီးတော့ electric force ရဲ့ nature ကိုသုံးပြီးတော့ force ရဲ့ direction ကိုရှာမှာပါ force ရဲ့ direction ကိုရရင် electric field direction နဲ့အတူတူပါပဲဘာဖြစ်လို့လဲဆိုရင် electric field ရဲ့ direction သည် electric force ရဲ့ direction နဲ့တူးနေလို့ပဲဖြစ်ပါတယ်အဲ့တော့ဒီကိုရှာတဲ့အခါမှာဒီအမှတ် P မှာလျှက်စစ်ဘာကိုထားစဉ်းစားမလဲဆိုတဲ့ကိစ္စကိုအရင်စဉ်းစားရမှာပါdefinition မှာ electric field intensity ရဲ့ definition မှာ electric field intensity at a point in an electric field is the electric force acting upon a unit positive charge placed at that point လို့ပြောပါတယ်ဒါကြောင့် at that point ဒီအမှတ် P လေးမှာ a unit positive charge တနည်းပြောရင် test charge တန်ဖိုးအားဖြင့် +1 ကူလောင်းကိုထားပြီးတော့စဉ်းစားရမှာဖြစ်ပါတယ်အဲ့ဒီအချိန်မှာပေးထားချက်မှာရှိတဲ့ Q1 တို့ Q2 တို့ရဲ့အပေါင်းအနှုတ်များနဲ့ဒီ P မှာရှိတဲ့အပေါင်းနဲ့စဉ်းစားပြီးတော့သူကတွန်းမလားဆွဲမလားဘယ်ဘက်ကိုသွားမလဲဆိုတဲ့ direction ကိုပုံမှာဖော်ပြဖို့ဖြစ်ပါတယ်အဲ့တော့ဒီဟာကိုပြီးသွားရင်တော့ step 3အနေနဲ့ကတော့ဒီမှာရှိတဲ့ charge နှစ်ခုကနေ electric field နှစ်ခုဖြစ်ပါလိမ့်မယ်အဲ့ဒီ electric field တွေကိုရှာရန်လိုပါတယ်ပမာဏကိုရှာတဲ့အဆင့်မှာဒီအဆင့်မှာတော့ပုံမှာကြည့်ရင်သူက source charge နဲ့အကွာအဝေး distance တွေကို R တွေကိုပေးထားတဲ့အတွက်ကြောင့်သူတို့ပါဝင်သော formula ဖြစ်တဲ့ E is equal to KQ by R square ဆိုတဲ့ formula ကိုအသုံးပြုရမှာဖြစ်ပါတယ်အဲ့တော့ဒီ formula ကိုအသုံးပြုပြီးတော့ပုံမှာကြည့်လို့ရှိရင်သူကလျှက်စစ်နှစ်ခုကြောင့်စက်ကွင်းနှစ်ခုမှဖြစ်ပေါ်လာတဲ့ resistance ကိုရှာမှာဖြစ်တဲ့အတွက်ကြောင့်စက်ကွင်းနှစ်ခုရဲ့ပမာဏဖြစ်တဲ့ E1 နဲ့ E2 တို့ကိုတွက်ချက်ရမှာဖြစ်ပါတယ်အဲ့တော့ပုံမှာကြည့်မယ်ဆိုရင် E1 ဆိုတာက Q1 ကဖြစ်ပေါ်တဲ့ electric field intensity အမှတ် P မှာဖြစ်ပေါ်တဲ့ electric field intensity ပါအဲ့ဒီအမှတ် P နဲ့ Q1 နဲ့အကွာအဝေးက R1 ဖြစ်နေတဲ့အတွက်ကြောင့် electric field intensity due to Q1 to the E1 is equal to KQ1 by R1 square ဖြစ်ပါလိမ့်မယ်အဲ့ဒါပြီးရင်နောက်ထပ်ဒီမှာကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဒီမှာပေးထားချက်မှာပါတဲ့တန်ဖိုးတွေဟာ Q1 R1 ကပေးထားချက်မှာရေးပြီးသားဖြစ်နေပါပြီ K တန်ဖိုးကတော့စံကြားခံရဲ့တန်ဖိုးဖြစ်တဲ့9 into 10 to the power 9ကိုအသုံးပြုပြီးတွက်ပါမယ်တန်ဖိုးများအစားသွင်းတဲ့အခါမှာ Q1 ကြောင့်ဖြစ်ပေါ်တဲ့အမှတ် P မှာဖြစ်နေတဲ့ electric field intensity E1 ရဲ့တန်ဖိုးကိုရရှိမှာဖြစ်ပါတယ်ပြီးရင်အဲ့ဒီ E1 ရဲ့ direction ကိုပုံကိုကြည့်ပြီးတော့မှန်ကန်စွာရေးပေးရမှာဖြစ်ပါတယ်အဲ့တော့ပုံဆွဲထားတဲ့အချိန်မှာဒီ E1 ရဲ့ direction ကဘယ်ဘက်ကိုပြတယ်လဲဆိုတော့ပုံမှာကြည့်ပြီးတော့ရေးလိုက်ရုံပဲဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ဆင့်ကတော့ electric field intensity due to Q2 ကြောင့်အမှတ် P မှာဖြစ်ပေါ်နေတဲ့ electric field intensity ကိုတွေ့ရန်ဖြစ်ပါတယ်အဲ့တော့ Q2 ကနေအမှတ် P ကိုမှာဖြစ်တဲ့ electric field intensity ကိုတွက်မယ်ဆိုရင်အဲ့ဒီ Q2 နဲ့အမှတ် P တို့ကြားမှာရှိတဲ့အကွာအဝေးဟာ R2 ဖြစ်ပါတယ်ဒါကြောင့် E2 is equal to KQ2 by R2 square ဖြစ်ပါလိမ့်မယ်ဒီကနေပေးထားချက်မှာရှိတဲ့တန်ဖိုးများနဲ့အစားသွင်းပြီးတွက်ချက်ရင် E2 ရဲ့ပမာဏကိုရရှိမှာဖြစ်ပါတယ် direction ကတော့ပုံကိုကြည့်ပြီးတော့ဖော်ပြရန်ဖြစ်ပါတယ် direction ကို beta E2 is directed towards ပုံမှာပြတဲ့ဘက်ကိုကြည့်ပြီးတော့ရေးရုံပဲဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်အခုဘာရလာပြီလဲဆိုရင် electric field တစ်ခုစီရဲ့ပမာဏများနဲ့လားရာများသိရှိလာပြီဖြစ်ပါပြီအဲ့တော့ဒီအဆင့်ပြီးသွားပြီဆိုတော့ဒီပြိုင်နေတဲ့ step 4 နံပါတ်4အဆင့်အနေနဲ့ resident electric field intensity ကိုရှာမှာဖြစ်ပါတယ်အဲ့တော့ resident field intensity at the point P အမှတ် P မှာရှိတဲ့အကျိုးပြစ်လျှက်စစ်စက်ကွင်းပြင်းအားကိုရှာတော့မှာပါသူ့ရဲ့အကျိုးပြစ်ကိုရှာမယ်ဆိုရင်အဲ့တော့ရှေ့မှာရှိတဲ့ E1 နဲ့ E2 တို့ကို direction ကိုကြည့်ရမှာဖြစ်ပါတယ်သူတို့ကိုအရင်ဆုံး beta ပုံစံရေးရမှာဖြစ်ပါတယ်ဒါကြောင့် beta E is equal to beta E1 plus beta E2 ပါအဲ့ဒါပြီးရင်ရေးဆွဲထားတဲ့ပုံကိုပြန်ကြည့်ပါပုံကိုပြန်ကြည့်တဲ့အခါမှာအကယ်၍များ E1 နဲ့ E2 က same direction ဖြစ်ခဲ့မယ်ဆိုရင်
သူကပမာဏများကိုပေါင်းပေးရန်ဖြစ်ပါတယ်ဒါကြောင့် E is equal to E1 plus E2 bracket ထဲက same direction လို့ရေးပေးပါအကယ်၍ပုံကိုကြည့်လိုက်တဲ့အခါမှာဒီ E1 နဲ့ E2 ဟာတစ်ခုနဲ့ opposite direction ဆန့်ကျင်ဘက်လာရများဖြစ်ခဲ့လျင်တော့သူတို့ကိုခြားနာပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ E is equal to E1 difference E2 bracket ထဲက opposite direction ကိုရေးပါဒီနေရာမှာ E1 difference E2 လို့ပြောပါတယ်ဒါကဘာကိုဆိုလိုတာလဲဆိုရင် E1 နဲ့ E2 တို့ရဲ့ခြားနာချက်ကိုပြောတာဖြစ်ပါတယ်အဲ့တော့ E1 ကများရင် E1 တွေက E2 ကိုနှုတ်ပေးရမှာဖြစ်ပါတယ်အကယ်၍များ E2 ကများနေခဲ့မယ်ဆိုရင်တော့ E2 တွေက E1 ကိုနှုတ်ပေးရန်ဖြစ်ပါတယ်ပြီးရင်တော့နောက်ဆုံးအဆင့်အနေနဲ့ရရှိတဲ့အကျိုးပြစ်ဗက်တာအကျိုးပြစ် resultant electric field intensity ရဲ့ direction ကိုရေးဖို့လိုပါတယ်အဲ့တော့ vector E is directed towards ပုံကိုကြည့်ပြီးတော့ဘယ်ဘက်ကိုပြနေလဲဆိုတော့ကြည့်ပြီးတော့ပေါ်ပြရမယ်ဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ဒါကအမှတ်နှစ်ခုကြောင့်လျှက်စစ်နှစ်ခုကြောင့်အမှတ်တစ်ခုမှာဖြစ်ပေါ်နေတဲ့အကျိုးပြစ်လျှက်စစ်စကွင်းပြင်အားကိုရှာတဲ့ပု္ပ္ပာကိုတွက်နိုင်ပြီဖြစ်ပါတယ်သူမှာ step ၄ခုရှိပါတယ်ဒီ step ၄ခုကိုတည်တည်ချာချာမှတ်ပြီးတော့ step တစ်ခုစီကိုမမှားမယွင်းအောင်လုပ်ရင်ဒီပု္ပ္ပာတွေဟာရှေ့တုန်းက E is equal to kq by r square formula ကိုသုံးပြီးတော့ E ရှာတဲ့အတိုင်းပဲဖြစ်ပါတယ်သူက E1 E2 နှစ်ခုရှိတဲ့အတွက်ကြောင့်နှစ်ခါတွက်ရမှာဖြစ်ပါတယ်ပြီးရင် direction များကိုသိပြီးတဲ့အခါမှာပိုးလာတာလေးကသူ့ရဲ့အကျိုးဖြစ်ကိုရှာကျင်တဲ့အတွက်ကြောင့် vector ပုံစံနဲ့ပေါင်းပေးရမှာဖြစ်ပါတယ်အခုဒီပုံစံလေးကိုသင်ရိုးမှာပေးထားတဲ့ပု္ပ္ပာတွေကပထမဆုံးတစ်ပုဒ်ဖြစ်တဲ့ example 6ကိုတွက်ပြပေးမှာဖြစ်ပါတယ်or example 6 two charges of plus 2 microcoulomb and minus 2 microcoulomb are 6 meter apart find the electric field intensity at the point P midway between them ဟုတ်ပြီဒီမှာပြောထားတာတွေကလျှက်စစ်နှစ်ခုရှိပါတယ်တစ်ခုကတော့ plus 2 microcoulomb နဲ့နောက်တစ်ခုက minus 5 microcoulomb လို့ဖြစ်ပါတယ်ဒီလျှက်စစ်နှစ်ခုကတစ်ခုနဲ့တစ်ခုနဲ့6 meter apart 6 meter ကွာဝေးတယ်လို့ပြောတာဖြစ်ပါတယ် find the electric field intensity at the point P midway between them ထိုလျှက်စစ်နှစ်ခုရဲ့ကြားတဲ့ midway အလဲကောင်တဲ့ထဲမှာရှိတဲ့အမှတ် P အဲ့ဒီမှာဖြစ်ပေါ်နေတဲ့ electric field intensity ကိုတွက်ပေးပါရှာပေးပါမေးတာဖြစ်ပါတယ်အခုဒီပု္ပ္ပာကိုတွက်ပါတော့မယ်ဒီပု္ပ္ပာသည်အမှတ်တစ်ခုမှာ due to two charges လျှက်စစ်နှစ်ခုကြောင့်ဖြစ်ပေါ်နေတဲ့ resultant electric field ကိုတွက်ရတဲ့ပုံစံပဲဖြစ်ပါတယ်ဒါကြောင့်မလို့သူ့မှာပထမအဆင့်အနေနဲ့ step 1အနေနဲ့ပေးထားချက်၄ခုတွေ့အောင်ရေးရမှာဖြစ်ပါတယ်အခုဒီမှာကြည့်မယ်ဆိုရင်ပထမတစ်ခုသူ data အဲ့မှာ 4 data မှာဘာတွေပါမှာတော့ဆိုရင်ပေးထားချက်က Q1 Q2 ရဲ့ R1 R2 ရဲ့ဒီ၄ခုရအောင်ဒီပု္ပ္ပာကိုဖတ်ပြီးတော့ပေးထားချက်များရေးနိုင်မှုလိုပါတယ်အခုဒီမှာကြည့်မယ်ဆိုရင်သူ့ရဲ့ပေးထားချက်တွေဟာပထမတစ်ခုလျှက်စစ် microcoulomb ဖြစ်တဲ့အတွက်သူ့ကို Q1 လို့ရေးပါမယ်ဒါကြောင့် Q1 is equal to plus 2 microcoulomb ဒီနေရာမှာ microcoulomb ဖြစ်နေတဲ့အတွက်ကြောင့်သူ့ကို coulomb ပြောင်းရမှာဖြစ်ပါတယ်ဒါကြောင့်မလို့ Q1 is equal to plus 2 microcoulomb that is equal to plus 2 into 10 to the power minus 6 coulomb လို့ရေးမှာဖြစ်ပါတယ်နောက်ထပ်တွေ့တဲ့လျှက်စစ်တစ်ခုဒုတိယမြောက်တွေ့တာဖြစ်လို့သူ့ကို Q2 လို့ရေးမှာဖြစ်ပါတယ် Q2 is equal to minus 5 microcoulomb into microcoulomb that is equal to minus 5 into 10 to the power minus 6 coulomb မှာအဲ့တော့ဒီနေရာမှာဒီ Q တွေကိုသင်ရိုးစာအုပ်ကသင်္ကေတတွေကိုစီးစင်းတဲ့အတိုင်း Q အကြီးနဲ့ရေးရမှာဖြစ်ပါတယ်ဘာလို့လဲဆိုဒီလျှက်စစ်တွေကနေပြီးတော့လျှက်စစ်စက်ကွင်းကိုဖြစ်ပေါ်စေသော source charge ကဖြစ်နေတဲ့အတွက်ဖြစ်ပါတယ်နောက်တစ်ခုတွေ့တာကတော့ဒီမှာပေးထားတာလေးကခလဲကောင်အမှတ်လို့ပြောပါတယ်။ခလဲကောင်အမှတ်လို့ပြောရင် R1 R2 စီပေးထားတဲ့ R ကို2နဲ့စားပေးရမှာဖြစ်တဲ့အတွက်ကြောင့် R1 equal to R2 equal to R by 2ပါအဲ့တော့ R ဘယ်လောက်ရှိသလဲဆိုအပေါ်မှာပေးထားတာက6 meter ဖြစ်ပါတယ်ဒါကြောင့်မလို့ R1 equal to R by R1 equal to R2 equal to R divided by 2 that is equal to 6.2 equal to 3 meter ဆိုတဲ့အဖြေလေးရမှာဖြစ်ပါတယ်အခုဒီမှာပထမတစ်ဆင့်အနေနဲ့ပေးထားချက်၄ခုရရှိပြီဖြစ်ပါတယ်အဲ့တော့ဒီပထမဆင့်ရေးတဲ့အခါမှာဒီပု္ပ္ပာလေးကကျောင်းသားများကိုဘာကိုသတိထားဖို့ပြောသွားတယ်လဲဆိုရင်ပထမတစ်ချက်က
micro coulomb တွေကို coulomb ပြောင်းပေးဖို့လိုတယ်ဆိုတာကိုသတိထားပါနောက်တစ်ချက်ကအမှတ် P က midway မှာရှိနေတဲ့အတွက်ကြောင့် R တန်ဖိုးကတစ်ခုတည်းဖြစ်သွားလို့သူ့ကို R1 R2 ရရှိအောင် R1 equal to R2 equal to R by 2ဆိုပြီးတော့နှစ်နဲ့စားပေးရတဲ့အချက်ကလေးပဲဖြစ်ပါတယ်အဲ့တော့ဒီပထမတစ်ဆင့်ပြီးရင်တော့ဒုတိယအဆင့်အနေနဲ့ step 2ရှေ့မှာပြောခဲ့သလိုပါပဲ step 2ကဘာလုပ်ရမှာလဲ draw sketch for direction မှာ direction များသိရှိနိုင်ရန်အတွက်ပုံချမ်းရေးဆွဲခြင်းအဆင့်ပဲဖြစ်ပါတယ်အဲ့တော့ဒီပုံချမ်းကိုဘယ်လိုဆွဲသလဲစောစောကပြောခဲ့သလိုပါပဲပေးထားချက်အတိုင်းဆွဲမှာဖြစ်ပါတယ်လျှက်စစ်နှစ်ခုရှိပါတယ် Q1 နဲ့ Q2 ပါအဲ့ဒီအချိန်မှာဒီလျှက်စစ်တွေက positive negative သူ့ကိုထည့်သွင်းမှန်ကန်စွာထည့်သွင်းရေးဆွဲဖို့လိုပါတယ် Q1 ကအပေါင်းပါ Q2 ကနှုတ်ပါဒီလျှက်စစ်တွေရဲ့ positive negative တွေကတစ်ဆင့် direction ကိုရှာရမှာဖြစ်တဲ့အတွက်ကြောင့်ဒီလက္ခဏာတွေကိုတွေးထားချက်အတိုင်းမှန်မှန်ကန်ကန်ထည့်သွင်းဖို့ view site ကိုလိုပါတယ်အဲ့ဒါပြီးရင်ဒီလျှက်စစ်နှစ်ခုကြားမှာရှိတဲ့အကွာအဝေးက R ပဲဖြစ်ပါတယ်ပုံစံမှာပေးတဲ့အမှတ် B ကသူကဒီနှစ်ခုကြားမှာရှိတဲ့ခက်လေကောင်အမှတ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီမှာရှိမယ်ဆိုရင် Q1 ကနေ P ထိအကွာအဝေးကို R1 ပါ Q2 ကနေ P ထိအကွာအဝေးကတော့ R2 ဖြစ်ပါတယ်ဒီအမှတ် P လေးမှာဘာကိုထားစဉ်းစားရမှာလဲဆိုရင်စောစောကပြောခဲ့သလို electric field intensity ရဲ့ definition အရဒီ point မှာa unit positive charge placed at that point လို့ပြောတဲ့အတွက်ကြောင့်အပေါင်းထားစဉ်းစားရမှာဖြစ်ပါတယ်အဲ့လိုအပေါင်းထားစဉ်းစားလိုက်တဲ့အခါမှာ Q1 ကနေပြီးတော့အမှတ် P မှာဖြစ်တဲ့ electric field intensity E1 ကိုသိဖို့အတွက် force ကိုကြည့်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာကြည့်မယ်ဆိုရင် Q1 က positive ပါအလဲကောင်အမှတ် P မှာရှိတဲ့လျှက်စစ်ကလည်း positive ပဲဖြစ်ပါတယ်ဒါကြောင့်သူတို့ဒီ like charges မျိုးတူသောလျှက်စစ်များဖြစ်ပါလိမ့်မယ်အဲ့တော့အဲ့ဒီအချိန်မှာ like charges rebel တွန်းကန်မှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာအမှတ် P မှာ Q1 ကြောင့်ဖြစ်ပေါ်တဲ့ electric field intensity သည် Q2 အနှုတ်လျက်ရှိတဲ့ဘက်ကိုပြမှာဖြစ်ပါတယ်ဒါလေးကို beta E1 electric field intensity ရဲ့ direction ဖော်ပြတာဖြစ်လို့ beta သင်္ကေတပါမြားလေးပါထည့်ပြီးရေးပါမယ်အဲ့ဒါပြီးရင်နောက်တစ်ခု E2 ကိုစဉ်းစားပါမယ် E2 ဆိုတာအမှတ် P မှာ Q2 ကြောင့်ဖြစ်ပေါ်တဲ့ electric field intensity ဖြစ်ပါတယ်ဒါကြောင့်အမှတ် P နဲ့ Q2 နဲ့ကိုစဉ်းစားပါမယ်အမှတ် P မှာထားရမှာက plus ပါ Q2 ကအခုပု္ပ္ပစာမှာပေးထားတာကပုံမှာမြင်ရတဲ့အတိုင်း minus ဖြစ်ပါတယ်ဒါကြောင့်သူတို့ဒီ unlike charges များဖြစ်ပါတယ်အဲ့တော့ unlike charges rebel တွန်းကန်မှာဖြစ်ပါတယ်ဒါကြောင့်မို့ unlike charges attract ဖြစ်ပါတယ် sorry ပါအဲ့တော့ဆွဲမှာဖြစ်ပါတယ်အဲ့လိုဆွဲမှာဖြစ်တဲ့အတွက်ကြောင့်အမှတ် P လေးမှာရှိတဲ့ E2 စီဒီအဆွဲခံရလို့ Q2 ဘက်ကိုပဲပြမှာဖြစ်ပါတယ်ဒါက E2 ပါအခုဒီပုံလေးကိုအခုလိုရေးဆွဲပြီးသွားတဲ့အချိန်မှာ electric field intensity များရဲ့ direction တွေကိုသိရပါပြီနှစ်ခုစလုံးဟာ same direction တူညီတဲ့ဥတီဘက်များရှိပါတယ်ဒီနှစ်ခုသုံးစီဘယ်ဘက်ကိုဥတီနေပါသလဲဆိုရင် Q2 ဘက်ကိုဥတီနေတာကိုတွေ့မြင်ကြရမှာဖြစ်ပါတယ်အဲ့တော့ဒါပြီးရင်တော့အဆင့်နှစ်ဖြစ်တဲ့ direction သိရင်ပုံချမ်းရေးဆွဲခြင်းအဆင့်ပြီးပါပြီပြီးရင်တော့အဆင့်3သူဟာ E1 E2 တို့ရဲ့ပမာဏများကိုတွက်ယူရန်ဖြစ်ပါတယ်ဒါကြောင့်မလို့ step 3မှာဘယ် formula ကိုသုံးရမလဲဆိုရင် E is equal to kq by r square ကိုသုံးပါမယ်ဒါကြောင့်မလို့ E is equal to kq by r square ဆိုတာကိုရေးပါပြီးရင်အဲ့တော့ဒီမှာရှိတဲ့တွက်ရမယ့် electric field intensity က E1 နဲ့ E2 ပါဒါကြောင့်တစ်ခုချင်းကိုတွက်ယူရန်အတွက် the electric field intensity due to Q1 E1 is equal to kq1 by r1 square ဆိုတဲ့ပုံစံနည်းလေးကိုချရေးရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ပေးထားချက်မှာရှိတဲ့တန်ဖိုးများကိုအစားသွင်းပါပါဒီနေရာမှာ k ကတော့ standard median ကိုသုံးမှာဖြစ်တဲ့ကြောင့် k ရဲ့တန်ဖိုးသည်9 into 10 to the power 9ဆိုတဲ့တန်ဖိုးကိန်းဂဏန်းကိုထည့်သွင်းရမှာဖြစ်ပါတယ် Q1 တန်ဖိုးကပေးထားချက်မှာရေးထားတဲ့2 into 10 to the power minus 6ပါ R တန်ဖိုး R1 သည်3ဖြစ်တဲ့ကြောင့် R1 square သည်3 into 3ဖြစ်ပါလိမ့်မယ်အဲ့တော့ဒီမှာထပ်ပြီးတော့ပြောပါဦးမယ်ဒီ electric field intensity ဟာ beta ဖြစ်တဲ့အတွက်ကြောင့်ဒီ formula ထဲမှာ Q တန်ဖိုးများကိုအစားထိုးတဲ့အခါမှာအပေါင်းအုပ်လက္ခဏာများထည့်သွင်းတွက်ချက်ရန်မလိုပါဘူးဒါကြောင့်မို့လို့ Q1 ရဲ့နေရာမှာ2 into 10 to the power minus 6လို့ပဲအစားထိုးတာဖြစ်ပါတယ်အဲ့တော့ဒီကိန်းဂဏန်းတန်ဖိုးကိုရှင်းလိုက်ရင်တော့ E1 ရဲ့တန်ဖိုး2 into
10 to the power 3 Newton per Coulomb ဆိုတဲ့ပမာဏလေးကို magnitude ကိုရမှာဖြစ်ပါတယ်အဲ့ဒါဆိုရင် direction ကိုဘယ်လိုလုပ်ကြမှာလဲရှေ့မှာပြောခဲ့ပြီးသားပါ direction ကို C ဖြစ်ကပုံကြည့်ပြီးရေးပါလို့ပြောပါတယ်ဒါကြောင့် vector E1 is directed towards ပုံကိုကြည့်ရမှာဖြစ်ပါတယ်ပုံကိုသွားကြည့်တဲ့အခါမှာ E1 ကိုကြည့်ရင်၎င်း E1 သည် Q2 ဘက်ကိုဥတည်နေတာတွေ့ရတဲ့အတွက်ကြောင့် towards Q2 လို့ဖြေဆိုရုံပဲဖြစ်ပါတယ်ဒါလေးဟာ electric field intensity နှစ်ခုတည်းကပထမတစ်ခုကိုတွက်တာပါဒုတိယတစ်ခုကြံပါသေးတယ်ဒုတိယတစ်ခုက Q2 ကြောင့်အမှတ်ပြီးမှာဖြစ်တဲ့ field intensity ဖြစ်ပါတယ်ဒါကြောင့်မလို့ electric field intensity due to Q2 E2 is equal to KQ2 by R2 square ပါဒီမှာလည်းပဲ K နဲ့တန်ဖိုးများကိုအစားသွင်းပါမယ် K က9 into 10 to the power 9ပါ Q2 က5 into 10 power minus 6ပါအနှုတ်လက္ခဏာထည့်သွင်းရမှာမဟုတ်ပါဘူးအဲ့ဒါပြီးရင် R2 က3ပဲဖြစ်လို့3 into 3ပါဒီတန်ဖိုးများကိုရှင်းလိုက်တဲ့အခါမှာ Q2 ရဲ့ပမာဏဖြစ်တဲ့5 into 10 to the power 3 Newton per Coulomb ရရှိပါမယ်အဲ့ဒါပြီးရင်အခုဒီ E2 ရဲ့ direction ကိုရေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ vector E2 is directed towards ပုံကိုကြည့်ပါပုံကိုသွားကြည့်မယ်ဆိုရင် E2 သည် Q2 ဘက်ကိုပဲပြနေတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့် vector E2 is directed towards Q2 လို့ဖြေဆိုပေးရန်ဖြစ်ပါတယ်အခုဒါအဆင့်3ဆင့်ပြီးသွားပါပြီနောက်ဝိဆုံးအဆင့်ကတော့ဒီရရှိလာတဲ့ E1 E2 တွေရဲ့ resultant ကိုရှာရမှာဖြစ်ပါတယ်ဒါကြောင့် step 4အနေနဲ့ကresultant electric field intensity at point P အမှတ် P မှာဖြစ်နေတဲ့ resultant electric field ကိုရှာမှာဖြစ်ပါတယ် resultant ကိုရှာမှာဖြစ်တဲ့အတွက်ကြောင့် vector ပုံစံအရင်ရေးရမှာဖြစ်ပါတယ်ဒါကြောင့် vector E is equal to vector E1 plus vector E2 လို့ရေးပါရေးပြီးရင်သူကပုံကိုကြည့်ပါလို့ပြောပါတယ်အခုပုံလေးကိုပြန်ကြည့်မယ်ဆိုရင်ဒီပုံလေးမှာကြည့်ရင် E1 နဲ့ E2 တို့သည်အားလုံးမြင်ရတဲ့အတိုင်းလာရရင်တူးနေတာ same direction ဖြစ်နေတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့် vector တွေကို direction တူရင်ပမာဏများကိုပေါင်းရမှာဆိုတဲ့ကိုရန်ကသင်ကြားခဲ့တဲ့အချက်အရဒီမှာ E is equal to E1 plus E2 same direction လို့ရေးတော့မှာဖြစ်ပါတယ်အဲ့ဒီအချိန်မှာရှေ့မှာတွက်ယူရရှိခဲ့တဲ့ E1 နဲ့ E2 တန်ဖိုးများကိုအစားသွင်းပါမယ်ဒါကြောင့် E is equal to 2 into 10 to the power 3 plus 5 into 10 to the power 3 that is equal to 7 into 10 to the power 3 Newton per Coulomb ဆိုတဲ့ resultant electric field intensity ရဲ့ပမာဏကိုရရှိမှာဖြစ်ပါတယ်ဒါကိုရပြီးရင်ရလာတဲ့ resultant electric field intensity ရဲ့ direction ကိုဖော်ပြပေးရအောင်မှာဖြစ်ပါတယ်ဒါကြောင့်မလို့ vector E is directed towards ပုံကိုကြည့်ပါပုံဆွဲထားတဲ့လူကပုံကိုကြည့်ရုံမှာပဲဘယ်ဘက်ကိုပြပါသလဲ towards Q2 ဒါဆိုလို့ရှိရင်ဒီမှာအမှတ်နှစ်ခုလျှက်စစ်နှစ်ခုကြောင့်အမှတ်တစ်နေရာမှာဖြစ်ပေါ်တဲ့ electric field intensity ရဲ့ resultant ကိုရှာတဲ့ပုံစံကိုတွက်နိုင်ပြီဖြစ်ပါတယ်အဲ့တော့ဒီအဆင့်လေး၄ဆင့်နဲ့တွက်သွားမယ်ဆိုရင်ဒီလိုပုံစံပု္ပ္ပစာပေါင်းများစွာကိုလွယ်ကူကူအမှားယွင်းမရှိတွက်ချက်နိုင်မှာဖြစ်ပါတယ်ထပ်ပြီးတော့သင်ရိုးစာအုပ်မှာပါတဲ့ပုံစံတူပု္ပ္ပစာတစ်ပုဒ်ဖြစ်တဲ့ exercise number 23ကိုလည်းတွက်ပြအောင်မှာဖြစ်ပါတယ် exercise 23က two charges of plus 4 into 10 power minus 6 coulomb and minus 8 into 10 power minus 6 coulomb are 2 meter apart yes နှစ်ခုရှိပါတယ်သူတို့ကပထမတစ်ခုက plus 4 into 10 power minus 6 coulomb ရှိပြီးတော့နောက်တစ်ခုကတော့ minus 8 into 10 to the power minus 6 coulomb ရှိပါတယ်၎င်းလျှက်စစ်တို့စီတစ်ခုနဲ့တစ်ခု2 မီတာမျှကွာဝေးနေကြပါတယ် what is the electric field intensity midway between them ထိုလျှက်စစ်နှစ်ခုရဲ့အလယ်ကောင် midway မှာရှိတော့ဖြစ်ပေါ်နေတော့ electric field intensity ကဘယ်လောက်လဲဘာလဲမေးတာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီမှာလည်းပဲစောစောကလိုပါပဲ step 1အနေနဲ့4 data ပေးထားချက်၄ခုရအောင်ရင်တော့မှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင် data ၄ခု data ၄ခုကဘာတွေတုံးဆိုတာကိုကြည့်ရမှာပါ Q1 Q2 ရဲ့ R1 R2 ရဲ့ပါအခုဒီမှာပေးထားချက်အရာဒါသည် Q1 ဖြစ်ပါတယ်အကြောင်း Q1 is equal to plus 4 into 10 power minus 6 coulomb မှာနောက်တစ်ခုကတော့ Q2 ပဲဖြစ်ပါတယ်အဲ့ဒါပြီးရင်ဒီမှာ midway ခက်လေကောင်အမှတ်ဆိုတာပါနေပါတယ်အဲ့လိုပါတဲ့အတွက်ကြောင့်သူက
R1 equal to R2 equal to R by 2ပါ R တန်ဖိုးကပေးထားတာက2မီတာမျှပေးထားပါတယ်ဒါကြောင့်မို့လို့ R1 equal to R2 equal to 2 divided by 2 that is equal to 1 meter ဆိုတဲ့ဟာလေးကိုရမှာပါအခု step 1အဆင့်တက်ပြီးပါပြီပေးထားချက်၄ခုရရှိလာပြီဖြစ်ပါပြီ Q1 Q2 ရဲ့ R1 R2 ရဲ့တို့ပါဒါတွေကိုရပြီးရင် step 2အနေနဲ့ဘာလုပ်ရမှာလဲ draw sketch for direction များသိရှိနိုင်ရန်ပုံဆွဲတဲ့အဆင့်ပဲဖြစ်ပါတယ်အဲ့တော့ဒီအဆင့်မှာအခုပုံဆွဲရန်အတွက်လျှက်စစ်နှစ်ခု Q1 နဲ့ Q2 ပဲဖြစ်ပါတယ်ဒီ Q1 နဲ့ Q2 ရဲ့လက္ခဏာတွေကတော့ဒီပု္ပ္ပာမှာနှစ်ခုစလုံး positive အပေါင်းတွေဖြစ်သွားပါပြီဒီ Q1 Q2 ကြားထဲမှာရှိတဲ့အကွာအဝေးကတော့ R ပဲဖြစ်ပါတယ်အမှတ် P ကသူ့ရဲ့အလဲကောင်မှာရှိမှာဖြစ်ပါတယ်ဒါကြောင့်မို့လို့ Q1 မှာ PT ကွာဝေးကို R1 Q2 ကနေ PT ကွာဝေးကို R2 ပုံဆွဲတာပေးထားချက်ကိုကြည်ဆွဲရုံပါပဲအဲ့ဒါဆိုလို့ရှိရင်အခုဒီမှာ direction သိဖို့အတွက်အမှတ် P မှာဘာကိုထားစဉ်းစားရမလဲစောစောကလည်းပြောခဲ့ပြီးပါပြီအမှတ် P မှာ electric field intensity ရဲ့ definition ရ +1 coulomb အဲ့တော့ဒီနေရာမှာ positive charge နဲ့စဉ်းစားတယ်လို့ဆိုရင်ရပါတယ်အပေါင်းဒီမှာတော့ definition အရာဆိုတော့ပိုတိကျအောင်လို့ +1 လို့ပြောတာဖြစ်ပါတယ်အဲ့တော့အပေါင်းထားစဉ်းစားရင်ဖြစ်ပါပြီအဲ့တော့ Q1 ကနေပြီးတော့အမှတ် P မှာဖြစ်တဲ့ကောင်ကိုစဉ်းစားမယ်ဆိုရင် Q1 က positive ပါ P မှာရှိတာကလည်း positive charge ပဲဖြစ်ပါတယ် like charges repel ဒါကြောင့်မလို့ E1 ကအတွန်းခံရတဲ့အတွက်ကြောင့် Q2 ဘက်ကိုပြမှာဖြစ်ပါတယ်သူဒီ beta E1 ပဲဖြစ်ပါတယ်နောက်ပြီးလို့ရှိရင် Q2 ကဖြစ်ပေါ်တဲ့ E2 ကိုစဉ်းစားပါမယ်ပုံမှာကြည့်ပါ Q2 ကလည်း positive P မှာလည်း positive like charges repel တွန်းအောင်ပါဒါကြောင့်မလို့ Q2 မှာဖြစ်ပေါ်နေတဲ့ E2 စီ Q1 ဘက်ကိုဥတည်တယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင် step 2ဖြစ်တဲ့ draw sketch for direction ပြီးပါပြီဒီမှာဘာတွေ့ရသလဲဆိုရင်ဖြစ်ပေါ်လာသော electric field intensity နှစ်ခုလို့သည်တစ်ခုနဲ့ opposite direction ဆန့်ကျင်ဘက်ဆိုတာတွေ့ရမှာဖြစ်ပါတယ်အဲ့ဒါအပြင် E1 ကတော့ Q2 ဘက်ကိုဥတည်နေပြီးတော့ E2 ကတော့ Q1 ဘက်ကိုဥတည်နေတယ်ဆိုတာကိုပါတွေ့ရအောင်မှာဖြစ်ပါတယ်အဲ့တော့သူ့ကိုသိပြီးတဲ့အခါမှာ step 3အနေနဲ့ဒီ E1 E2 တို့ရဲ့ပမာဏများကိုတွက်ချက်ရန်ဖြစ်ပါတယ်ဘာကိုသုံးပါလဲဆိုလို့ရှိရင် E is equal to KQ by R square ကိုသုံးတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီပုံမှာကြည့်ရင်သူက Q1 Q2 နှစ်ခုကြောင့် E1 E2 နှစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ပထမတစ်ခု electric field intensity due to Q1 ကြောင့်ဖြစ်ပေါ်သော field intensity E1 is equal to KQ1 by R1 square လို့ရေးရမှာဖြစ်ပါတယ်ပြီးရင်ကိန်းဂဏန်းတန်ဖိုးများကိုအစားသွင်းပါမယ်ဒီအစားသွင်းထားတဲ့တန်ဖိုးများကိုရှင်းပြီးရင်တော့ E1 ရဲ့ပမာဏ 3.6 into 10 to the power 4 Newton per Coulomb ဆိုတာကိုရမှာဖြစ်ပါတယ်အဲ့ဒါပြီးရင်ဒီ E1 ရဲ့ direction ကိုသိဖို့အတွက်ပုံကိုကြည့်ရမှာဖြစ်ပါတယ်ဒါကြောင့် beta E1 is directed towards ပုံကိုကြည့်ပါ E1 ဘယ်ဘက်ကိုပြနေပါသလဲအခုဒီပုံလေးမှာကြည့်ရင် E1 ရဲ့ဥဒိယဘက်က Q2 ဖြစ်ပါတယ်ဒါကြောင့် directed towards Q2 လို့ဖြေဆိုရန်ဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ခုဖြစ်တဲ့ electric field intensity due to Q2 ကြောင့်ဖြစ်ပေါ်တဲ့ electric field intensity ပါသူကတော့ E2 is equal to KQ2 by R2 square ပါသူကိုရေးပြီးရင်တော့ပေးထားချက်မှာရှိသောကိန်းဂဏန်းတန်ဖိုးများအစားသွင်းပါပြီးရင်ရှင်းပေးပါအဲ့တော့ဒီကောင်ကိုရှင်းလိုက်ရင်တော့အခုဒီပု္ပ္ပာမှာ E2 ဟာ 7.2 into 10 to the power 4 Newton per Coulomb ဆိုတဲ့အဖြေကိုရမှာဖြစ်ပါတယ်ဒီအဖြေသည် Q2 ကအမှတ် P မှာဖြစ်နေတဲ့ electric field intensity E2 ရဲ့ magnitude ပမာဏများတာဖြစ်ပါတယ် direction သိရန်အတွက်ပုံကြည့်ပြီးယူဆွဲရမှာဖြစ်ပါတယ်ဒါကြောင့် beta E2 is directed towards ပုံကိုသွားကြည့်ပါမယ် E2 ကပုံမှာကြည့်ရင်သူက Q1 ဘက်ကိုဥတည်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ directed towards Q1 လို့ဖြေဆိုရမှာဖြစ်ပါတယ်အဲ့တော့ဒါပြီးရင်တော့ဒါ step 3ပြီးသွားတာဖြစ်ပါတယ်နောက်ဆုံးအဆင့်ဒီနှစ်ခုကနေအကျိုးဖြစ် resistance ရှာရန်ဖြစ်ပါတယ်ဒါကြောင့် step 4မှာဘာကိုရှာမှာလဲဆို electric field intensity at point P အမှတ် P မှာဖြစ်နေတဲ့အကျိုးဖြစ် electric field intensity ကိုရှာမှာပါ resistance လို့ပြောတဲ့အတွက်ကြောင့်ဒီမှာသူ့ကိုရှာတဲ့အခါမှာ vector form နဲ့ရေးရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ vector E is equal to beta E1 plus beta E2 ပါဒါလေးပြီးရင်လမ်းညွန်ကနေဘာကိုလမ်းညွန်ထားပုံကိုပြန်ကြည့်ပါလို့လမ်းညွန်ထားပါတယ်ဒါကြောင့်စောစောပုံဖြစ်ပါတယ်
ပုံကိုကြည့်လိုက်တဲ့အခါမှာအားလုံးမြင်ရတဲ့အတိုင်းမှာ E1 နဲ့ E2 က same direction မဟုတ်ပါဘူး opposite direction ဖြစ်ပါတယ် opposite direction ဖြစ်တဲ့ကြောင့်ဒီတန်ဖိုး E1 E2 ရဲ့ပမာဏတွေကိုခြားနာပေးရမှာဖြစ်ပါတယ်များတဲ့ထဲကနည်းတာကိုနှုတ်ရမှာပါဒါကြောင့်မို့လို့ဒီကနေမှတစ်ဆင့် E is equal to E2 minus E1 လို့ရေးပါတယ်ဘာဖြစ်လို့ E2 minus E1 လို့ရေးပါတယ်လဲဆိုရင်စောစောကရရှိလာတဲ့ထဲမှာ E2 ရဲ့တန်ဖိုးသည် E1 ရဲ့တန်ဖိုးထက်များသောကြောင့် E2 minus E1 လို့ရေးပါမယ်ပြီးရင် bracket ထဲက opposite direction လို့ရေးပေးပါပြီးရတဲ့ဒီပြိုင်နဲ့ထဲတွက်ယူရရှိပြီးသား E2 ရဲ့တန်ဖိုး 7.2 into 10 power 4စာသွင်းမယ်ပြီးရင် minus E1 ရဲ့တန်ဖိုး 3.6 into 10 to the power 4သူတို့ကိုအစားသွင်းပြီးတော့နှုတ်ပေးလိုက်ရုံပါပဲအဲ့ဒီချိန်မှာအကျိုးဖြစ် electric field intensity ရဲ့တန်ဖိုးဖြစ်တဲ့ 3.6 into 10 to the power 4 newton per coulomb ဆိုတဲ့အဖြေကိုရရှိလာမှာဖြစ်ပါတယ်ဆက်လက်ပြီးတော့ဒီ resultant electric field intensity ရဲ့ direction ကိုရေးရမှာဖြစ်ပါတယ် beta E1 is directed towards ဘယ်ဘက်ကိုဦးတည်သလဲအပေါ်မှာ E2 ကများတယ်လို့ပြောထားပါတယ်ဒါကြောင့်သူက E2 ဘက်ကိုပဲ E2 ပြတဲ့ဘက်ကိုပဲပြမှာဖြစ်ပါတယ်ဒါကြောင့်မလို့ပုံမှာသွားကြည့်ပါပုံမှာသွားကြည့်ရင် E2 ကဘယ်ဘက်ကိုပြနေသလဲဆိုရင်ဒီမှာကြည့်ရင် Q1 ဘက်ကိုပြနေတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့် beta E is directed towards Q1 လို့ဖြေဆိုပေးရန်ဖြစ်ပါအခုသင်ရိုးစာအုပ်မှာပါတဲ့နှစ်ပုဒ်ကိုတွက်ပြီးပါပြီသင်ရိုးစာအုပ်မှာစုစုပေါင်း3ပုဒ်ပဲပါပါတယ်အဲ့တော့ဒီ3ပုဒ်ကိုသာအခုလိုစနစ်တကျတကယ်တွက်နိုင်ရင်တော့မေကွန်းဟောင်းနေဆိုတာကဒါတွေပဲလှည့်ပတ်မေးတဲ့အတွက်ကြောင့်အချိန်ကုန်ခံပြီးတော့သိတွက်စရာမလိုပါဘူးထူးခြားမှုရှိတာတော့ပဲကြည့်ရုံပဲဖြစ်ပါတယ်အဲဒါကြောင့်ဒီသင်ရိုးစာအုပ်မှာပါတဲ့ example နဲ့ exercise တွေကိုကျွမ်းကျင်အောင်သိသိချာတွက်ဖို့လိုပါတယ်ဒါကြောင့်သင်ရိုးစာအုပ်မှာပါတဲ့နောက်တစ်ပုဒ်ကိုလည်းဆက်လက်ပြီးတွက်ပြပါမယ်အဲ့ဒါပြီးလို့ရှိရင်နောက်တစ်ပုဒ်ကတော့ resultant electric field intensity at a point due to 3 charges ဒါကလည်းအမှတ်တစ်ခုမှာဖြစ်ပေါ်နေတဲ့ resultant electric field intensity ကိုရှားမှာပါသို့တော့အခုဒီမှာတော့ due to 3 charges လျှပ်စစ်3ခုကြောင့်ဖြစ်တယ်လို့ပြောပါတယ်အဲ့တော့လျှပ်စစ်3ခုကြောင့်ဖြစ်တယ်ဆိုရင် electric field intensity က3ခုဖြစ်လာပါလိမ့်မယ် Q1 Q2 Q3 ဆိုတဲ့လျှပ်စစ်3ခုရှိခဲ့ပြီးရင် E1 E2 E3 ဆိုတဲ့ electric field intensity 3ခုရှိလာမှာဖြစ်ပါတယ်အဲ့ဒီ electric field intensity 3ခုရဲ့ပမာဏများနဲ့ direction များကိုသိပြီးရင်တော့နောက်ဆုံး resultant ကိုရှာတာပဲဖြစ်ပါတယ်အဲ့တော့ဒီဟာနဲ့ပတ်သက်လို့သင်ရိုးစာအုပ်မှာတပုတ်သေးပဲပါပါတယ်မေကွန်းဟောင်းများကိုနှစ်ပေါင်းများစွာရှိသောမေကွန်းဟောင်းများကိုလေ့လာတဲ့အခါမှာလည်းဒီတပုတ်ပဲဖြစ်နေတာကိုတွေ့ရပါတယ်ဒါကြောင့်ဒီတပုတ်ထက်တွေ့ရင်လုံလောက်ပြီလို့ယူဆမှာဖြစ်ပါတယ်အဲ့ဒီပုဒ်စာလေးကတော့သင်ရိုးစာအုပ်မှာပါတဲ့ exercise number 20ဖြစ်ပါတယ် the electric field intensity များဖြစ်ပါတယ်သူတို့ဟာ E1 E2 E3 ဒီမှာ beta ပုံစံနဲ့ရေးပေးထားပါတယ် beta E1, beta E2 and beta E3 field intensity 3ခုပါသူတို့ဘယ်မှာဖြစ်နေတာတော့ at the point P အမှတ် P အမှတ်တစ်ခုတည်းဖြစ်တဲ့ P မှာဖြစ်တာပါ correspond to the charges Q1 Q2 and Q3 respectively ဟောတရားစစ်3ခုဖြစ်တဲ့ Q1 Q2 နဲ့ Q3 တို့ကအမှတ် P မှာဖြစ်ပေါ်နေတဲ့ electric field intensity တို့သည် vector E1 vector E2 နဲ့ vector E3 တို့ဖြစ်ကြသည်လို့ပြောတာဖြစ်ပါတယ်အဲ့ဒါပြီးရင်ဒီ electric field intensity တွေရဲ့သူတို့ရဲ့လားရာနဲ့ပမာဏကို vector ပုံစံ equation နဲ့ဖော်ပြထားတာဖြစ်ပါတယ် if vector E1 is minus 5 vector E2 and vector E2 is equal to vector E3 divided by 4 find the resultant electric field intensity at point P အကယ်၍ vector E1 က minus 5 vector E2 ဖြစ်ပြီးတော့ vector E2 ကတော့ vector E3 divided by 4 ဖြစ်ခဲ့မယ်ဆိုရင်အမှတ် P မှာဖြစ်ပေါ်နေသောအကျိုးဖြစ်လျှပ်စစ်စက်ကွင်းပြင်းအားကိုရှာပေးပါလို့မေးတဲ့ပုံစံဖြစ်ပါတယ်အဲ့တော့သူ့ကိုရှာဖို့အတွက်ဒီပေးထားချက်တွေကိုအရင်သိဖို့လိုပါတယ်အဲ့တော့ဒီပေးထားချက်ကဒီနှစ်ခုပဲဖြစ်ပါတယ်အဲ့တော့ပေးထားချက်နှစ်ခုကိုအရင်ချရေးပါမယ်ဒါကြောင့် vector E1 is equal to minus 5 vector E2 ဒီ vector ပုံစံ equation လေးဟာသူ့ရဲ့အဓိပ္ပာယ်ကဘာလဲ
Babu Soludali. Or Dali would the Wuluwa. Or the Yalia, Imagine submit to a better upon than Chipa. Or the better upon the equation you yida, no ma dama, chapter duma, Jedun Tenjabi Chipa. Or Tongamia, Mayonima, so that PMB Joma Chipa. A better E1 minus 5 better E2 Suradi. E1 the E2 ye, Naza Mia Shibido, she got negative no lacanali the opposite direction Sura Pibare, the Amma Bilema Pibor needed E1. Divago Biavame, Tua, Hudima Biava, she so ye, E2 are 2 year, Navon the woman, Pia. Palo the E1 E2 Naza Givare, Tua Shima negative. And no lacana bare opposite direction Shibab. Dalia Iduba, who the equation who a mapima, they are with a better nakuye, Bondango, Bone, Yeswe for Jada Chiba. You know, Yeswe for Jada Reja, Digani, Badia Maneso, ye, E1 5 E2 Piaba me, opposite direction, D check with you, Yivare, Dalia, then Yuma, no man and the Yuma. Jomamia Dinjavi Pibale, D Cheku, Ari Cheku, who deep is like the Nasema, Piane, Zonguama Pibale. Now beta jet Kuado, E2 is equal to E3 divided by 4 Gorava. Or Diaga, Pagu Gora Lesu, Lima Leve, Shema, and no Lacana, Mapare the dog. Vector E2 net vector E0 same direction Pibale me. Being E2 the E3 yet. Label boy, the bowman, Pamana Shidel, Solula Pibare, the Jamolo, Dima E2 net Idria, same direction, ma, Akudaga, E3 Pikeme, so yin, E2 the Aku direction, Laya bet and Bebagu Jaya. Those are E3 label boy, the bone liver Shiabame, Dalia beta E2 Pibare, the Jamolo, Digani, Badi the resolution, yin, E2 E3 by 4, the Nibion E3 is equal to 4E2 Surau, the Ama Pibare, through the Poma Miare die, same direction. Tarigo Tibi, you know, rather than go Shara, Lule Live Pibare, who Dimachi, yes, the Tongu, 2-1, 2-2, 2-3, Chow, Mapima, Piponi, though, electricity intensity, Tongu, E1, E2, E0, through it, Pamana is Sessamu, Divabi, E1, E2, Gaza Shibare. E3 garo E2 ye laserရှိနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်လာရပဲအနေနဲ့ကတော့ same direction ရှိသလို opposite direction ဆိုတာလေနှစ်မျိုးစလုံးပါနေတာဖြစ်ပါတယ် resident ကိုရှာမယ်ဆိုရင်ဒီနှစ်ခုထဲမှာ direction same direction ကိုအရင်တွက်ပြီးမှ opposite direction ကိုတွက်သွားမှာဖြစ်ပါတယ်အဲ့တော့ဒီမှာ same direction ဖြစ်နေတာက E2 နဲ့ E3 ဖြစ်ပါတယ်ဒါကြောင့်မို့လို့Resident electric field intensity due to Q2 and Q3. Q2 နဲ့ Q3 ကြောင့်ဖြစ်ပေါ်နေတဲ့အကျိုးပြ resident field intensity E23 ပဲဖြစ်ပါလိမ့်မယ်။ဒါကြောင့် E beta E23 is equal to beta E2 plus beta E3 ပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာဒါလေးဟာ E2 နဲ့ E3 ရဲ့စောစောကဖော်ပြတဲ့ beta ပုံစံ illustration လေးဖြစ်ပါတယ်။အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီနှစ်ခုကိုပေါင်းလိုက်မယ်ဆို same direction ဖြစ်တဲ့အတွက်ကြောင့်ပမာဏတွေပေါင်းရမှာဖြစ်ပါတယ်ပေါင်းလို့ရရှိတဲ့ရလဒ်သည် direction 2လို့ E23 သည်မူလဟာတွေထက်ပိုပြီးတော့ကြီးမားလာမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာသူ့ကိုတွက်တော့မယ်ဆိုတော့ E23 is equal to E2 plus E3 same direction မှာဒါကြောင့်သူ့ကိုအစားသွင်းလိုက်တဲ့အခါမှာ E3 ဟာ 4E2 နဲ့တူပါတယ်လို့ရှေ့မှာပြောခဲ့တဲ့အတွက်ကြောင့်အစားသွင်းလိုက်ရင် E23 သည် 5E2 ရလာမှာဖြစ်ပါတယ်အခုပုံမှန်များတဲ့အတိုင်း E23 သည် E2 ရဲ့5ဆမြပိုကြီးလာတာကိုတွေ့ရမှာဖြစ်ပါတယ်ဒါက same direction ကိုတွက်လိုက်တာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်ပိတ်ဆုံး resultant ကိုတွက်မယ်ဆိုလို့ရှိရင်တော့သုံးခုစလုံးပေါင်းအောင်မှာဖြစ်ပါတယ်ဒါကြောင့် resultant electric field intensity due to Q1 Q2 and Q3 သုံးခုစလုံးတွက်မှာဖြစ်ပါတယ်ဒါကြောင့်မလို့သုံးခုစလုံးလည်းဖြစ်တဲ့ကြောင့်သူ့ရဲ့ resultant ဒီ beta E is equal to beta E1 plus beta E2 plus beta E3 ပဲဖြစ်ပါတယ်သို့တော်လည်းပဲ beta E2 နဲ့ beta E3 နဲ့ပေါင်းတာဒီအပေါ်မှာ beta E23 လို့ပြောခဲ့ပြီးသားဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကနေပြီးတော့ရရှိမဲ့တန်ဖိုးအဲ့တော့ beta
E is equal to beta E1 plus beta E23 ပါသူကဘာဖြစ်လို့လဲဆိုရင် beta E23 ဒီ beta E2 plus beta E3 ဖြစ်လို့ပါဒါကြောင့်မလို့အခုရရှိလာတဲ့ပုံကို beta E23 နဲ့ beta E1 နဲ့အခုပုံမှာဆွဲတဲ့အတိုင်းဆွဲကြည့်လိုက်မယ်ဆိုတဲ့အခါမှာသူတို့ဒီ opposite direction ဖြစ်ပြီးတော့ပမာဏတွေတူးနေတာဖြစ်ပါတယ်ဒါကြောင့်သူကအဖြေဒီသုံးညရရမှာပါသို့အတွက်ကြောင့်အခုဒီမှာ beta E ရဲ့နေရာမှာသူ့ရဲ့ပမာဏဖြစ်တဲ့ E တမိုးထည့်ပါမယ် beta E1 ရဲ့နေရာမှာပမာဏ E1 ထွက်ပါမယ်အဲ့တော့ beta E23 ရဲ့နေရာမှာပမာဏ E23 ကိုထည့်ပါမယ်သူတို့က opposite direction ပုံမှန်မြင်ရတဲ့အတိုင်းလာရပဲချင်းဆန့်ကျင်နေလို့နှုတ်ရမှာဖြစ်ပါတယ်အဲ့ဒီချိန်မှာတန်ဖိုးများကိုအစားသွင်းရင် E1 သည်ပေးထားချက်အရာ 5E2 ပါ E23 သည်တွက်ယူရရှိတဲ့အရာ 5E2 ပဲဖြစ်ပါတယ်ဒါကြောင့်နောက်ဆုံးရရှိလာတော့အဖြေသည်0 Newton ပဲဖြစ်ပါလိမ့်မယ်ဒါကြောင့်မလို့သူက0 Newton ဖြစ်နေတဲ့အတွက်ကြောင့်နောက်ပိတ်ဆုံးရရှိလာတဲ့ resultant beta ဖြစ်တဲ့ E မှာ direction ကိုဖော်ပြရန်မလိုအပ်တော့ဘူးဖြစ်ပါတယ်ဒါဟာဒီအမှတ်တစ်ခုထဲမှာဖြစ်နေတဲ့ resultant electric field intensity ကိုအမှတ်3ခုအတွက်ရှာတဲ့ပု္ပ္ပာဖြစ်ပါတယ်ဒီတစ်ပုဒ်ထဲပဲရှိပါတယ်ဒါပြီးရင်တော့ဆက်လက်ပြီးတော့ resultant electric field intensity at the point မှာပဲအမှတ်တစ်ခုမှာဖြစ်ပေါ်နေတဲ့ electric field intensity ပါအခုဒီပုံစံကြတော့ due to 4 charges လျှက်စစ်4ခုကြောင့်ဖြစ်တဲ့အကျိုးဖြစ်လျှက်စစ်စကွင်းပြင်းအားကိုရှာရမယ်ပု္ပ္ပာဖြစ်ပါတယ်သူကလည်းပဲတပုတ်ပဲရှိပါတယ်သင်ရိုးစာအုပ်အဲ့ဒီတပုတ်ကိုကျွမ်းကျင်ရင်တော့ကျန်တာတွေလည်းပဲတွက်နိုင်မှာဖြစ်ပါတယ်မိကုံဟောင်းမှာလည်းဒီတပုတ်ထဲကိုပဲကျင်းကနေအနှဲငယ်များပြောင်းလဲမေးထားတာကိုတွေ့ရတဲ့အတွက်ကြောင့်ဒီတပုတ်ကိုပဲပိုင်ပိုင်နေနေတွက်စေချင်ပါတယ်သူကတော့ exercise number 33ပဲဖြစ်ပါတယ် exercise number 33မှာ 4 charges of +1 into 10 power -6 coulomb each are located at the four corners of a square of side 1 meter လျှက်စစ်၄ခုရှိပါတယ်သူတို့ဟာတစ်ခုစီဟာ +1 into 10 power -8 coulomb ရှိတဲ့လျှက်စစ်၄ခုစီဘေးနာ1မီတာရှိတဲ့စတူရန်လေးတစ်ခုရဲ့ဒေါင်၄တောင်မှာရှိကြတယ်လို့ပြောတာပါပြီးရင် find the electric field intensity at the center of the square ထိုစတူရန်လေးရဲ့အလဲဘဟုံမှာဖြစ်ပေါ်နေသော electric field intensity ကိုရှာပေးပါလို့မေးတာဖြစ်ပါတယ်အဲ့တော့ဒီပု္ပ္ပာကိုတွက်ဖို့အတွက်ဒီမှာလျှက်စစ်က၄ခုဆိုတဲ့အခါမှာလျှက်စစ်၄ခုကြောင့်ဖြစ်တဲ့ field intensity ၄ခု E1 E2 E3 E4 ရှာရမှာဖြစ်ပါတယ်သူတို့ကိုရှာဖို့အတွက် Q1 Q2 Q3 Q4 ဒီမှာ၄ခုစလုံးဟာအတူတူပဲလို့ပြောပါတယ်အဲ့တော့ဒါတွေကိုရှာနိုင်ဖို့ဆိုရင် R1 R2 R3 R4 တဲ့သိဖို့လိုပါတယ်အဲ့တော့သူတို့ကိုရှာနိုင်အောင်ဒီပု္ပ္ပာကပြောတဲ့အတိုင်းပေးထားချက်လေးကိုစဉ်းစားပါမယ်လျှက်စစ်၄ခုရှိတယ်လို့ပြောပါတယ်အားလုံးကအတူတူပဲ each လို့ပြောပါတယ်ဒါကြောင့်မလို့ဒီလျှက်စစ်၄ခုစီ Q1 is equal to Q2 is equal to Q3 is equal to Q4 is equal to +1 into 10 to the power -6 coulomb လို့ရေးပါအဲ့ဒါပြီးရင်ဒီလျှက်စစ်၄ခုကဘယ်မှာရှိတာတုံးဆိုရင်အနာ1မီတာရှိတဲ့စတူရန်လေးဒီစတူရန်လေးပါအဲ့တော့သူ့ရဲ့ဒေါင်၄တောင်မှာရှိတယ်လို့ပြောပါတယ်ဒါကြောင့်ဒေါင်၄တောင်မှာရှိတဲ့လျှက်စစ်၄ခုစီပု္ပ္ပာမှာပေးထားတာ positive ဖြစ်ပါတယ်ဒါကြောင့်ဒီဒေါင်၄တောင်မှာလျှက်စစ်၄ခုထည့်လိုက်ပါအဲ့လိုထည့်ပြီးတဲ့အခါမှာသူကဘာမေးတယ်ဆို find the electric field intensity at the center of the square ဒီစတူရန်ကြီးရဲ့လဲဘဟုံမှတ်မှာရှာရမှာဖြစ်ပါတယ်အဲ့တော့ဒီစတူရန်ရဲ့အလဲဘဟုံကိုဘယ်လိုရှာမလဲစတူရန်တစ်ခုရဲ့အလဲဘဟုံကိုလိုချင်တယ်ဆိုဒါကတော့သင်္ချာရသူသည်ဒီစတူရန်ရဲ့ဒေါင်းပြတ်မြင်တစ်ခုဖြတ်သွားသောနေရာသည်ထိုစတူရန်၏ဘဟုံစင်တာဆိုတာသင်္ချာမှာသိပြီးသားဖြစ်ပါတယ်ဒါကြောင့်ဒီစင်တာအမှတ်ကလေးကိုရရှိနိုင်ရင်ဒေါင်းပြတ်မြင်တဲ့ကြောင်ဆွဲလိုက်ပါတယ်ဒီဒေါင်းပြတ်မြင်တဲ့ကြောင်ဖြတ်သွားတဲ့အမှတ်ကလေးဒီအမှတ်လေးသည်အခု electric field intensity ရှာရမယ်အမှတ်ကလေးဖြစ်ပါတယ်ဒါကြောင့်သူ့ကို P လို့မှတ်လိုက်ပါအဲ့ဒါပြီးရင်တော့ဒီပုံကနေပြီးတော့နောက်ထပ်တစ်ခုသူက R1 R2 R3 R4 ကိုရှာမှာဖြစ်ပါပုံမှာပေးထားတဲ့1မီတာဆိုတာကရှာရမယ်အမှတ် P နဲ့လျှက်စစ်များရဲ့အကွာအဝေးမဟုတ်ပါဘူး
1 meter ဒီ student ရဲ့ဘေးနားတွေဖြစ်တဲ့ကြောင့် Q1 နဲ့ Q4 နဲ့အကွာအဝေး Q1 နဲ့ Q2 နဲ့အကွာအဝေးဒါတွေပဲဖြစ်မှာပါသို့တော့အမှတ် P နဲ့အကွာအဝေးကိုရှာနိုင်မှုအတွက်ဒီပုံကနေပြီးတော့သင်္ချာကိုသုံးမှာဖြစ်ပါတယ်အခုအစိမ်းအောင်လေးခြယ်လိုက်တဲ့ဒေါက်မန်တရီကန်လေးကိုကြည့်ပါဒီဒေါက်မန်တရီကန်လေးကိုကြည့်မယ်ဆိုဒေါက်မန်တရီကန်လေးဒီ Q2 Q3 Q4 ဆိုတဲ့ဒေါက်မန်တရီကန်လေးဖြစ်ပါတယ်အဲ့ဒီဒေါက်မန်တရီကန်လေးမှာကြည့်မယ်ဆို Pythagoras theorem ကိုသုံးမယ်ဆိုရင်ဒေါက်မန်ကန်အနားရဲ့နှစ်ထပ်ကိန်းပုံမှာကြည့်ရင်ဒီတရီကန်လေးရဲ့ဒေါက်မန်ကန်အနားသည် Q2 Q4 ဖြစ်ပါတယ်ဒါကြောင့်သူ့ရဲ့ Q2 Q4 ရဲ့နှစ်ထပ်ကိန်း Q2 Q4 square is equal to ဘေးနားများဤကြံနားများဤနှစ်ထပ်ကိန်းများပေါင်းလက်သူသည် Q2 Q3 square အပေါင်း Q3 Q4 square ဖြစ်ပါလိမ့်မယ်ဒါကြောင့်မလို့ Pythagoras theorem ကိုသုံးလိုက်လို့ရှိရင် Q2 Q4 square is equal to Q2 Q3 square plus Q3 Q4 square ဒါကိုရမှာဖြစ်ပါတယ်အဲ့ဒီချိန်မှာ Q2 Q3 ဆိုတာစတူဒန်လေးရဲ့ဘေးနားပါပုံမှာကြည့်ပါသူက1ရှိပါလိမ့်မယ်Q3 Q4 ကလည်းဘေးနား site ပဲဖြစ်တဲ့အတွက်ကြောင့်1ပဲဖြစ်ပါလိမ့်မယ်အဲ့ဒီတန်ဖိုးများကိုအစားသွင်းလိုက်မယ်ဆိုရင်တော့ Q2 Q4 square သည်2ဆိုတဲ့တန်ဖိုးကိုရရှိလာမှာဖြစ်ပါတယ်ဒီတန်ဖိုးကိုရရင်တော့သူ့ကို square root ရှာလိုက်ရင် Q2 Q4 is equal to √2 ဆိုတဲ့တန်ဖိုးကိုရရှိလာမှာဖြစ်ပါတယ် Q2 Q4 သည်ပုံမှာပြန်ကြည့်ပါဒီစတူရန်ကြီးရဲ့ဒေါင်းဖြတ်မြင့်ပဲဖြစ်ပါတယ်လိုချင်တာကတော့ဒေါင်းဖြတ်မြင့်ရဲ့တဝက်တွေပါလိုချင်တာက Q4 နဲ့ B ရဲ့အကွာအဝေး Q2 နဲ့ B ရဲ့အကွာအဝေး Q1 နဲ့ B ရဲ့အကွာအဝေးစသဖြင့်ဒီအကွာအဝေးတွေလိုတာဖြစ်ပါတယ်အဲ့ဒီအကွာအဝေးတို့သည်အာတန်ဖိုးများဖြစ်ပါတယ်လျှက်စစ်နဲ့အမှတ်တို့ရဲ့ကြားထဲမှာရှိသောအကွာအဝေးပါသူတို့ကိုလိုချင်တဲ့အခါမှာဒီဟာကြီးကဒေါင်းဖြတ်မြင့်ဖြစ်နေပြီးတော့ဒေါင်းဖြတ်မြင့်တဝက်ကိုလိုချင်တယ်ဆိုရင်တော့ဒါကြောင့်မို့လို့သူ့ရဲ့တန်ဖိုးသည် Q2P ညီမျှခြင်း Q4P ညီမျှခြင်း √2 divided by 2နဲ့စားလိုက်တာပါတဝက်ဖြစ်လို့ is equal to square root of 2 divided by 4ဖြစ်ပါလိမ့်မယ်အဲ့သူ့ကိုရှင်းလိုက်မယ်ဆိုရင်တော့ဒီမှာရှိတဲ့တန်ဖိုးစီသူက half to the power half meter ဆိုတဲ့အဖြေလေးကိုရရှိလာမှာဖြစ်ပါတယ်သူဒီ Q2B Q4B ပါ Q2B ဆိုတာက Q2 မှာအမှတ် B တို့အကွာဝေးဖြစ်လို့ R2 ဖြစ်ပါလိမ့်မယ် Q4B ဆိုတာကအမှတ် B နဲ့ Q4 ရဲ့ကြားထဲမှာရှိတဲ့အကွာဝေးဖြစ်လို့ R4 ပဲဖြစ်ပါလိမ့်မယ်ဒါကြောင့်ဒီတန်ဖိုးတွေအားလုံးကိုဒီကနေတစ်ဆင့် R1 ညီမျှခြင်း R2 ညီမျှခြင်း R3 ညီမျှခြင်း R4 ညီမျှခြင်း half to the power half meter ဆိုတဲ့အဖြေလေးရရှိလာမှာဖြစ်ပါတယ်အခုဒါဆိုလို့ရှိရင်ဒီပုဒ်စာမှာပထမအဆင့်အနေနဲ့ 4 charges အတွက်လျှက်စစ်၄ခု Q1 Q2 Q3 Q4 ရပါပြီအကွာအဝေးအမှတ် B နဲ့အကွာအဝေး၄ခု R1 R2 R3 R4 ရပါပြီအဲ့တော့ဒီပုဒ်စာရဲ့ပေးထားချက်အရဆိုရင် Q တွေကိုဓာတ်ရိုက်ပေးထားတော့လည်းပဲအမှတ် B နဲ့၎င်း Q များရဲ့အကွာအဝေးများဖြစ်ကြတဲ့ R တွေကိုတော့ဓာတ်ရိုက်မပေးပါဘူးသူ့ကိုသင်္ချာကနေအခုလိုတွက်ထုတ်ယူရမှာဖြစ်ပါတယ်အခုတွက်ပြပြီးပါပြီဒီ R တွေအကွာအဝေးအားလုံးဟာ half to the power half meter ဆိုတဲ့အဖြေလေးရလာပါပြီဒါလေးရလာရင်နောက်ဒုတိယအဆင့်က direction သိဖို့ပုံဆွဲပါလို့ပြောတဲ့အဆင့်မှာအခုဒီမှာ direction သိဖို့အတွက်ပုံကဆွဲပြီးသွားပါပြီအမှတ် B မှာ +1 ကူတောင်ထားစဉ်းစားခဲ့မယ်ဆိုရင် E1 B မှာ Q1 ကြောင့်ဖြစ်တဲ့ E1 သည်အမှတ် B မှာအပေါင်းမှာ Q1 ကအပေါင်းပဲဖြစ်ပါတယ်ဒါကြောင့်သူသည်တွန်းခံရတဲ့ E1 သည် Q3 ဘက်ကိုပြပါလိမ့်မယ်ထိုနည်းတူပါပဲနောက်တစ်ခုဖြစ်တဲ့ E2 သူကလည်းပဲ Q2 လေးကအမှတ် B မှာရှိတဲ့အပေါင်းလေးကိုတွန်းလိုက်မှဖြစ်လို့ E2 သည်ပုံမှာမြင်ရတဲ့အတိုင်း Q4 ဘက်ကိုဦးတည်မှာဖြစ်ပါတယ် E3 က Q3 ကအမှတ် B မှာဖြစ်တဲ့ကောင်မှာသူကလည်းပဲ Q3 ကအပေါင်းအမှတ် B မှာအပေါင်းတွန်းမှာဖြစ်တဲ့ကြောင့်သူသည်အခုပုံမှာပြတဲ့အတိုင်း E1 ဘက်ကိုပြပါလိမ့်မယ်နောက်ဆုံး E4 Q4 ကဖြစ်တဲ့ကောင်သူကလည်းအတွန်းခံရလို့သူကဝေးရပဲဖြစ်တဲ့ Q2 ဘက်ကိုပြမှာဖြစ်ပါတယ်ဒါဆိုရင်အဆင့်1 draw sketch for direction သိသွားပါပြီဒီမှာကြည့်ရင်အမှတ် B မှာဖြစ်ပေါ်နေတဲ့ electric field intensity ၄ခု E1 E2 E3 E4 တို့ရဲ့ direction များကိုတွေ့ရှိရမှာဖြစ်ပါတယ်အဲ့တော့
သူတို့ကိုကြည့်လိုက်တဲ့အခါမှာဒီ၄ခုဟာ same direction တစ်ခုမှမပါပါဘူးသို့သော opposite ဖြစ်နေတဲ့အတွဲနှစ်တွဲပါနေတာကိုတွေ့ရမှာဖြစ်ပါတယ် E1 နဲ့ E3 ဟာ opposite direction မှာ E2 နဲ့ E4 ကလည်းပဲ opposite direction ဖြစ်ပါတယ်ဒါကြောင့်သူတို့ရဲ့ resultant ကိုတွက်ဖို့အတွက်အဆင့်3ဖြစ်တဲ့ဘာကိုသုံးမှာလို့ E is equal to kq by r square ကိုသုံးပါမယ်အဲ့ဒီကမှတစ်ဆင့် Q1 ကြောင့်ဖြစ်ပေါ်တဲ့အမှတ်ပီမှာဖြစ်နေတဲ့ E1 ကိုတွက်ပါမယ်ဒါကြောင့် electric field due to Q1 Q1 ကြောင့်ဖြစ်တဲ့ကောင်မှာသူ E1 is equal to kq1 by r1 square ဖြစ်ပါတယ်အဲ့တော့ဒီအချိန်မှာ k တန်မိုးဟာရှေ့မှာပြောခဲ့သလိုပါပဲသူကစံပြုကြားကန်တဲ့အနေနဲ့စဉ်းစားပြီးတော့9 into 10 power 9ထည့်ပါမယ် Q1 တန်ဖိုးပေးထားခြင်းမှာကြည့်ပါ1 into 10 power minus 8ကူလောက်မှာ R1 က half to the power half ဖြစ်နေပါတယ်ဒါကြောင့်ဒီတန်ဖိုးတွေကိုအစားသွင်းရင် K ရဲ့နေရာမှာ9 into 10 power 9 Q1 ရဲ့နေရာမှာ1 into 10 to the power minus 8အဲ့တော့ R square ရဲ့နေရာမှာ R က half to the power half ဆိုတော့ R square သည် R1 square သည် half ပဲရမှာဖြစ်ပါတယ်ဒီကိန်းနဲ့တန်ဖိုးများကိုအခုလိုရှင်းတာလွယ်လွယ်လေးပါဒီလိုရှင်းလိုက်ရင်သူ့ရဲ့ E1 ရဲ့အဖြေသည်180 Newton per Coulomb ဆိုတာရပါအဲ့တော့ဒါလေးဟာ Q1 ကနေအမှတ် P မှာဖြစ်နေတဲ့ field intensity ပဲဖြစ်ပါတယ်အဲ့တော့သူ့ကိုအဲ့တော့ဒီကနေပြီးတော့ direction ကိုသိဖို့အတွက်ပုံကိုကြည့်မှာဖြစ်ပါတယ်ပုံကိုကြည့်ရင် E1 သည်ဘယ်ဘက်ကိုဥတီပါသလဲဆိုရင် Q3 ဘက်ကိုဥတီနေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ E1 ရဲ့ direction ကိုအခုလိုပဲရေးမှာဖြစ်ပါတယ် beta E1 is directed towards Q3 ပါအခုဒီမှာ electric field intensity ၄ခုအတွက်ပထမတစ်ခုရပါပြီပုံစံမှာတကယ်တမ်းကတော့၄ခုစလုံးရှာပေးတာကအကောင်းဆုံးပါ၄ခုစလုံးရှာရန်လည်းမခက်ပါဘူးဆက်ကြည့်ပါနော်နောက်တစ်ခုက electric field intensity due to Q3 ပါ Q3 ကြောင့်ဖြစ်ပေါ်တဲ့ electric field intensity ဖြစ်လို့ E3 is equal to k Q3 by R3 square နဲ့ရေးမှာဖြစ်ပါတယ်အဲ့ဒီအချိန်မှာသူ့ရဲ့တန်ဖိုးများအစားသွင်းရင်စောစောဟာနဲ့အားလုံးတူတာကိုတွေ့ရပါဒါကြောင့်မလို့သူက Q3 ရဲ့နေရာမှာလည်းပဲ plus 1 into 10 power minus 8ပါ R3 square ကလည်းဟာဒါလေးကိုအခုလိုရေးရတာလေးပဲရှိပါတယ်ထပ်တွက်စရာမလိုပါဘူးတန်ဖိုးများအားလုံးတူလို့စုစီ180 Newton per Coulomb မှာသို့သော E3 ရဲ့ direction ကိုသိဖို့ကတော့ပုံမှာကြည့်ရမှာဖြစ်ပါတယ်ပုံမှာသွားကြည့်ရင် E3 က Q1 ဘက်ကိုဥတီနေလို့ beta E3 is directed towards Q1 လို့ရေးရမှာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ခုဖြစ်တဲ့ Q2 ကြောင့်ဖြစ်ပေါ်တဲ့ electric field intensity သူ့ကိုလည်းဒီအတိုင်းပဲတွက်မှာဖြစ်ပါတယ်တူညီသောအဖြေရမှာဖြစ်ပါတယ်သို့သော direction မှာကတော့ beta E2 is directed towards Q4 ဘက်ကိုပြနေတာကိုပုံကတွေ့ရမှာဖြစ်ပါတယ်နောက်ပိတ်ဆုံး Q4 ကြောင့်ဖြစ်ပေါ်တဲ့ electric field intensity E4 ကိုတွက်ပါမယ်ကိန်းဂဏန်းများတူလို့အဖြေလည်းတူပါတယ် direction ကတော့ပုံမှာကြည့်ရင် vector E4 is directed towards Q2 ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာသွားကြည့်မယ်ဆိုလို့ရှိရင်နောက်ပိတ်ဆုံးအနေနဲ့ resultant electric field intensity due to Q1 and Q3 Q1 နဲ့ Q3 ကဖြစ်တဲ့ E1 နဲ့ E3 တို့ဒီ opposite direction ဖြစ်လို့ဒီအတွဲကိုအရင်တွက်ပါမယ်ဒါကြောင့်မလို့သူက E13 ပဲဖြစ်မှာဖြစ်ပါတယ်သူကို beta ပုံစံနဲ့အရင်ရေးရပါမယ် beta E13 is equal to beta E1 minus plus beta E3 ပဲဖြစ်ပါတယ်အဲ့ဒီအချိန်မှာပုံကိုသွားကြည့်ရင် E1 နဲ့ E3 က opposite direction ဖြစ်လို့နှုတ်ပေးရမှာဖြစ်ပါတယ်ဒါကြောင့် E13 is equal to E1 minus E3 opposite direction လို့ရေးပါကိန်းဂဏန်းတန်ဖိုးများအစားသွင်းရင်သူက0 Newton per Coulomb လို့ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ခါပုံမှာပြန်ကြည့်ပါပုံမှာပြန်ကြည့်ရင်တော့ opposite ဖြစ်နေတဲ့နောက်အတွဲတစ်ခုက E2 နဲ့ E4 ပဲဖြစ်ပါတယ်ဒါကြောင့်သူတို့အတွက် resultant electric field intensity due to Q2 and Q4 beta E24 is equal to beta E2 plus beta E4 ပါသူတို့ဒီ opposite direction များဖြစ်လို့ခြားနာပေးရမှာနှုတ်ပေးရမှာဖြစ်ပါတယ်ဒါကြောင့် E24 is equal to E2 minus E4 opposite direction မှာဒီမှာကိန်းဂဏန်းတန်ဖိုးများကိုအစားထိုးရင် E24 ကလည်း0 Newton per Coulomb ဆိုတာရပါမယ်
Alors, tout doit direction, for bien, Maluba. Alors, Darigo Yabi, so ye, now so in it, Mapima. The desk legus long say of the resident to Mapshabare, the job resident electric intensity at point P due to poor charges. Yes, it legus on the other Pibare. The young legus long party, beta bunangu, beta E is equal to beta E1 plus beta E2 plus beta E3 plus beta E4 Yiva. Ala lego nearly be yelling a cool yellow yavare. Beta E is equal to beta E1 plus beta E3 plus beta E2 plus beta E4. Daliha over the straight away. Chiba. Allo should be beta E2 plus beta E1 plus beta E3 beta E1 3 2 days would have jogged a southern lie. Beta E is equal to beta E1 3 plus beta E2 4. Every shema through the Pamana Mago drama children. E is equal to E1 3 plus E2 4. The shema upon my yagere E1 3 E2 4. So nearly we pinning the job, not so resident the 0 Newton per Coulomb Surago, Yashi Lama Chibare, or the both are B and the Yoma by the electric field intensity address. Resident share boza alum bivavi, Patama bozanga, yes, Nakune Sharava, E1 E2 Nuku Shivame, Dudiaga, yes, Zomune Sharava, E1 E2 E3 Chibalime. Now so did the Kugara, Leune Shara Chibale, E1 E2 E3 E4 Chibale, Be Bozame Chinipsi, Zurua, Beta Bozane, Sezama Chibale, Babchiduleswe. Resident electric field intensity to Jorawa, the young better Bonza equation ye bima. Through a Pamana, same direction so Pong Bay and opposite direction so ye, China Bay and Dibona Dreamave, Chira Pibare, who celebrated not by some Bonza and Demu Voma Pibare, the Yaga chapters 7 man, not by some in the drum and Bonzanga. The point at which the electric field intensity is 0. Electric field intensity, Tonya Pinny, Maku, Shy and Pibare. The Bonzama, Bozarima, Beta Jet needed, Yenzon Tiamaga, step 1 in it, Deda Thongu Shida, Yama Pibare. Through the you want to do net are Pibare. Hello. You want to do the less source chast Nakuba, Agaro, the source chast you wanted to do net, Jarema here, while we were Pibare. Hello, be step 2. Step 2 are Paloa Malesoy, draw sketch for 0 point. Tonya Zibo trip, Bonswayama, Dima direction Umavioa, Tonya Amago, Beniama, she the leather, Tishi and trip, Bonswayam Sibare, the draw sketch for 0 point, Yira Pibare, or Bonjan, Ballo's family. Beta Jadan Swema Pibar. You want to do your area, Beta Jama, don't move Shibare, you don't go to be a Hulu Swella Yoma, Daliha. You want to do a Jare Masi Huawei Aru Chiba. Arabi and Balumle. Arabi, you want to do my beta Lekana Yago. The Boma she is a one little ma tell you my way about no. To go tell I below shame, Badiamle solution. Through her, you want about to do about the remote you want to do a no day. The remote Takua about Takua no. A Mew Chinay Mare. A Mew Chinay. The electric field intensity 0 pit at Maga, Beniama, Shidless Urago, so Pianayan, Debo Sway Pibare, or Cupatamado in it, Beta Jet Tonga, you want to do the Aru, Kudai Swabame, being, you want to do the Lakana Yago, Manganzwa, Tezume Pibare, I don't tell you Kama, Mu Durale, Pianango, Mu Madurale, Pianamare, or Mu Dunale, like charges, Numuna little Kujoame, you want about. You do all that, but Nakuzalo, positivity, like charges to buy. I don't like charges pick him as solely. Electric field intensity 0 pit, Matty told yes in Nakuye, a doing the Jare Mashi, Dorava. You want it, you do net Jare, Tenia Mashiva, leg on your room, go out. Like charges pick him as so ye, the Maglia between charges. A mappy will yes in Nakuye, Jare Matava. A Kulu Talayama Pibari, lesson the Kuya Jare, Teniayama, Amakli Mabi, Bido Yiva, Yebido Shin, Dibongane Bido, Yenonga Digger Daimave,
Q1 မှာ PT ကွာဝေးသည် R1 ဖြစ်၍ Q2 မှာ PT ကွာဝေးသည် R2 ကိုထည့်သွင်းမှာဖြစ်ပါတယ်အဲ့ဒါပြီးရင်ဒီပုံလေးကနေပြီးတော့ဒီအကွာဝေးတို့ရဲ့ဆက်ဆက်မှုကိုညီမျှချင်းချရေးရမှာဖြစ်ပါတယ်အခုပုံမှာကြည့်ရင်သူစီ R is equal to R1 plus R2 R သည် R1 နဲ့ R2 တို့ပေါင်းတာနဲ့တူတယ်ဆိုတဲ့ချက်ကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ဒီတွေ့တဲ့အတိုင်းလေးပေးထားချက်ကလေးတွေကနေပြီးတော့ဒီ R1 R2 ဆက်ဆက်မှုလေးကိုချရေးရမှာဖြစ်ပါတယ်နောက်တစ်ခုဒီမှာကြည့်ပါမယ်နောက်တစ်ခုဒီမှာအနှုတ်တွေကြီးဖြစ်ရင်ရောဒီမှာ Q1 Q2 ကအနှုတ်တွေကြီးဖြစ်သွားပါပြီအဲ့တော့အနှုတ်တွေကြီးဖြစ်ရင်လည်း light charges ပါပဲဒီအမှတ် P သည်လျှက်စစ်နှစ်ခုရဲ့ကြားထဲမှာပဲရှိပါလိမ့်မယ်အဲ့ဒါဆိုရင်ဒီအကွာဝေးတို့ရဲ့ဆက်ဆက်မှုသည် R equal to R1 plus R2 ဆိုတဲ့ equation လေးကိုဒီပုံကနေရေးရမှာဖြစ်ပါတယ်ဒါကမျိုးတူသောလျှက်စစ်များအတွက်ပါအကယ်၍ဒီလျှက်စစ်များသည်အခုလိုမဟုတ်ဘဲနဲ့မျိုးမတူဘူးဆိုပါစို့ဒီလျှက်စစ်တွေမျိုးမတူတော့ဘူးဆိုရင်သူက unlike charges ဖြစ်ပါလိမ့်မယ်အဲ့တော့ unlike charges ကိုကြည့်မယ်ဆိုရင်အခုနမူနာလေးကြည့်ပါမယ် unlike charges အဲ့တော့ outside the charges အပြည့်မှာထားရမှာပါပြီးရင် smaller နဲတယ်ပဲအခုဒီမှာ Q1 ကအပေါင်းထည့်လိုက်ပါတယ် Q2 ကအနှုတ်ပါသူတို့ဒီ unlike charges ဖြစ်ပါလိမ့်မယ်အဲ့ဒါဆိုရင်အမှတ် P လေးကို outside the charges လျှက်စစ်တွေရဲ့အပြင်ဘက်မှာထားရမှာဖြစ်ပါတယ်အဲ့တော့အပြင်ဘက်ဆိုတော့ဒီပုံမှာကြည့်ရင်ဘယ်ဘက်နဲ့ညာဘက်ဒီနည်းပြောရင် Q1 ရဲ့အပြင်ဘက် Q2 ရဲ့အပြင်ဘက်နှစ်ခုရှိပါဘယ်ဘက်ကိုထားမှာလဲဒါကိုရွေးဖို့လိုပါတယ်အဲ့ဒီအချိန်မှာဘယ်နေရာမှာထားမလဲဆိုတာကိုသိဖို့အတွက်ဒီ Q1 Q2 တို့ရဲ့ပမာဏများကိုကြည့်ပါအကယ်၍ Q1 Q2 ရဲ့ပမာဏများဆိုတာလက္ခဏာမှာပါပဲစဉ်းစားတာကိုပြောတာဖြစ်ပါတယ် Q1 က Q2 ထက်ငဲနေမယ်ဆိုရင်အဲ့တော့ Q1 ကငဲနေတဲ့ကြောင့်အမှတ် P လေးကိုအပြင်ဘက်တော့ဖြစ်တယ်ဘယ်ဘက်ကိုထားရမှာလဲအခုပုံမှာပြသလို Q1 ဘက်ကိုထားရမှာဖြစ်ပါတယ်အဲ့တော့ပြန်ပြောပါမယ်မျိုးမတူရင်လျှက်စစ်လေးသည် outside charges အပြင်ဘက်မှာရှိပါမယ်ပြီးရင်ဘာဆက်ကြည့်ရမလဲလျှက်စစ်နှစ်ခုရဲ့ပမာဏကိုကြည့်ပါအကယ်၍ဒီပုံမှာကြည့်တဲ့အခါမှာပေးထားချက်မှာကြည့်တဲ့အခါမှာ Q1 ကငဲနေတယ်ဆိုရင်အဲ့ဒီဘက် Q1 ဘက်အပြင်မှာအခုတိုင်းထားလိုက်တာဖြစ်ပါတယ်အဲ့လိုထားပြီးရင်အရင်တုန်းကအတိုင်းပါပဲ Q1 မှာ PT ကွာဝေးသည် R1 Q2 မှာ PT ကွာဝေး R2 လို့ရေးပါဖြစ်ပါတယ်အဲ့ဒါဆိုရင်ဒီပုံရဒီ distance ရဲ့ relation ဆက်ဆက်မှုသည်ဒီပုံမှာကြည့်ရင်ဘာတွေ့ရမလဲR2 is equal to R plus R1 ဆိုတာဒီပုံလေးကြည့်ပြီးတော့ရေးရုံပဲဖြစ်ပါတယ်အကယ်၍သာဒီမှာရှိတဲ့အတိုင်းမဟုတ်ဖ ೇನೆ နော် Q2 က Q1 ထက်ပိုပြီးတော့ငယ်ခဲ့မယ် Q2 ကငယ်တယ်ဆိုရင်တော့ဒီအမှတ်ကလေးဒီအပြင်ဘက် Q2 ဘက်မှာရှိမှာဖြစ်ပါတယ်ဒီအမှတ်ကလေးကိုမှန်ကန်စွာထားပြီးရင်တော့ R1 R2 များကိုသတ်မှတ်မှာဖြစ်ပါတယ်ပြီးရင်ပုံကိုကြည့်ပြီးတော့အကွာဝေးများရဲ့ဆက်ဆက်မှုဒီပုံမှာကြည့်ရင် R1 equal to R plus R2 ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီပထမ equation လေး distance တို့ရဲ့ဆက်ဆက်မှု equation လေးဒီ equation လေးရရင် step 2ပြီးပြီဖြစ်ပါတယ်အဲ့တော့ step 2ကိုနည်းနည်းလေးပြန်ပြောမှာဖြစ်ပါတယ် step 2ကသုံးညမှတ်ကိုသိရှိဖို့အတွက်ပုံဆွဲခြင်းဖြစ်ပါတယ်အဲ့တော့ပုံဘယ်လိုဆွဲသလဲပေးထားချက်မှာသုံးခုရှိရင်သုံးခုဆွဲပါမယ်ပြီးရင်လျှက်စစ်တွေကိုမျိုးတူလားမတူလားကြည့်ပါမယ်အကယ်၍မျိုးတူမယ်အပေါင်းပေါင်းချင်းဖြစ်မယ်ဆိုပါစို့အနှုတ်နှုတ်ချင်းဖြစ်ရင်လည်းရပါတယ်အဲ့လိုဖြစ်ရင်အမှတ် P လေးသည် between the charges လျှက်စစ်နှစ်ခုရဲ့ကြားထဲမှာရှိပါလိမ့်မယ်အမှတ်ကလေးကိုကြားထဲမှာမှတ်ပြီးလို့ရှိရင်အကွာအဝေး R1 နဲ့ R2 ကိုသတ်မှတ်ပါပုံကြည့်ရင်ရေးပါ R equal to R1 plus R2 ဆိုတဲ့ equation ကိုရမှာဖြစ်ပါတယ်အကယ်၍ဒီလျှက်စစ်များသည်မျိုးမတူဘူးဆိုပါစို့ unlike charges ဖြစ်မယ်ဆိုလျင်ပုံမှာကြည့်ပါတစ်ခုကအပေါင်းတစ်ခုကအနှုတ်အမှတ် P လေးကိုဘယ်မှာထားမှာလဲအပြင်ဘက်မှာထုတ်မှာဖြစ်ပါတယ်အဲ့လိုထုတ်တဲ့အခါမှာလျှက်စစ်ရဲ့ပမာဏကိုကြည့်ပါအကယ်၍ Q1 က Q2 ရဲ့ငယ်တယ်ဆိုရင်ဒီအမှတ် P လေးကငယ်တဲ့ဘက် Q1 ဘက်ကိုထားပါပြီးရင် R1 R2 ကိုသတ်မှတ်ပါအဲ့ဒါပြီးရင်ပုံကိုကြည့်၍ဒီအကွာဝေးတဲ့ဆက်ဆက်မှု equation R2 is equal to R plus R1 ဒီတမျိုးရလာပါလိမ့်မယ်ဒီတိုင်းမဟုတ်ဘဲနဲ့အကယ်၍သာ Q2 က Q1 ထက်ငယ်နေမယ်ဆိုရင်အမှတ် P လေးသည်ဘယ်ဘက်ကိုရွေ့မှာလဲဆို Q2 ဘက်အပြင်ဘက်ကိုရွေ့သွားမှာဖြစ်ပါတယ်အမှတ် P လေးတီနေရာပြောင်းသွားတာနဲ့ R1 R2 တို့စီလည်းပြောင်းလဲသွားမှာဖြစ်ပါတယ်အဲ့ဒီချိန်မှာရရှိလာမဲ့ relation စီလည်းအခုလို
ပြောင်းလဲသွားပါလိမ့်အဲ့တော့ဒီကနေပြီးတော့ဖြစ်နိုင်တဲ့ equation ၃ကြောင်းဖြစ်နိုင်ပါတယ် r equal to r1 plus r2 ဆိုတာဖြစ်နိုင်သလို r2 is equal to r plus r1 r1 equal to r plus r2 ဒီ၃မျိုးစီပု္ပ္ပာပုံမှာမူတည်ပြီးတော့အမျိုးမျိုးပြောင်းလဲနေပါလိမ့်အဲ့ဒီပြောင်းလဲနေတာတွေကိုကိုယ့်ဟာကိုမှန်မှန်ကန်ကန်ချရေးနိုင်အောင်ဒီပုံတွေဆွဲရမှာဖြစ်ပါတယ်ပုံဆွဲတဲ့အဆင့်ပြီးသွားပြီဆိုရင်တော့ step 3အနေနဲ့သူကတွေ့ရမှာကမေးခွန်းမှာအမှတ်မှာ electric field intensity 0ဖြစ်တယ်လို့ပြောထားတာဖြစ်ပါတယ်ဒါကြောင့် electric field intensity 0ဖြစ်ဖို့အတွက် E is equal to 0ဖြစ်ရမယ်ဆိုရင် Q1 Q2 ကဖြစ်ပေါ်သော E1 E2 တို့သည် opposite direction များဖြစ်ရမှာပါဆိုတော့ကပု္ပ္ပာနံပါတ်33မှာတွက်ခဲ့ပါတယ်အဲ့တော့ field intensity 0ဖြစ်ဖို့အတွက်အဲ့ဒီ field intensity နှစ်ခုစီ resistant က0ဖြစ်ဖို့အတွက် field intensity နှစ်ခုစီ opposite ဖြစ်ရမယ်ဆိုတာပု္ပ္ပာနံပါတ်33မှာတွက်ခဲ့ပြီးသားဖြစ်ပါတယ်ဒါကြောင့်မလို့ပု္ပ္ပာရဲ့ပေးထားချက်အရ since E ညီမျှခြင်း0ဖြစ်ခဲ့မယ်ဆိုရင် E1 minus E2 ကလည်း0ပါဘာလို့နှုတ်တာလဲ opposite direction ဖြစ်လို့ပါဒါကြောင့်မလို့ဒီကနေ E1 is equal to E2 ဆိုတဲ့ပမာဏချင်းတူတယ်လက်ရပဲချင်းဆန့်ကျင်တယ်ဆိုတဲ့အချက်ကလေးကို step 3မှာပေးထားချက်အရာရေးရမှာဖြစ်ပါတယ်အခုဒီကနေပြီးတော့ဒီ E1 နဲ့ E2 နဲ့တူတယ်ဆိုတာတကယ်တမ်းကပေးထားချက်ပါသူက field intensity 0ဖြစ်တယ်ဆိုရင်အဲ့ဒီ field intensity နှစ်ခုစီ opposite direction နဲ့ပမာဏချင်းတူလို့ဖြစ်တာပါဒီချက်ကလေးကို step 3အနေနဲ့ since E1 is equal to 0 E1 minus E2 is equal to 0 opposite direction therefore E1 is equal to E2 လို့ရေးပေးပါအဲ့လိုရေးပြီးရင်ဒီ E တန်ဖိုးတွေကိုတွက်ဖို့အတွက် formula က E is equal to kg by r square ပါဒါကြောင့်မလို့ Q1 ကြောင့်ဖြစ်ပေါ်တဲ့ကောင် E1 သည် kq1 by r1 square ဖြစ်ပြီးတော့ Q2 ကြောင့်ဖြစ်ပေါ်တဲ့ E2 သည် kq2 by r2 square ဖြစ်ပါလိမ့်မယ်ဒါတွေကိုရေးရမှာဖြစ်ပါတယ်အဲ့လိုဖြစ်တဲ့ကြောင့်အပေါ်မှာ E1 နဲ့ E2 နဲ့တူတယ်လို့ပြောတဲ့ကြောင့်ဒီနှစ်ခုကိုညီမျှချင်းချလိုက်ပါမယ် k တန်ဖိုးစီဟိုဘက်ဒီဘက်ပါလို့ခြေသွားမှာဖြစ်ပါတယ်ဒါကြောင့်မို့ therefore Q1 by R1 square ညီမျှခြင်း Q2 by R2 square ဆိုတာရရှိလာမှာဖြစ်ပါတယ်ဒီအဆင့်ကိုရောက်ရင်တော့ပေးထားချက်မှာရှိတဲ့ Q1 Q2 တို့ကိုအစားသွင်းလို့ရပါပြီဒါပြီးရင်အဆင့်3ပြီးသွားပြီဖြစ်ပါတယ်ပြီးသွားရင်တော့အဆင့်4အနေနဲ့ကတော့ဘာလုပ်ရမလဲဆိုလို့ရှိရင်အဆင့်4မှာ0အမှတ်ကိုတွက်ချင်းပဲဖြစ်ပါတယ် calculate the 0 point calculating the 0 point သူ့ကိုဘယ်လိုတွက်မလဲသူ့ကိုတွက်ဖို့အတွက်အဆင့် step 2မှာရခဲ့တဲ့ r ရဲ့ relation formula လေးကိုပြန်ရေးပါပြီးရင်ဒီမှာရခဲ့တဲ့အစားထိုးတဲ့တန်ဖိုးကိုကြည့်ပါဒီမှာကြည့်လို့ရှိရင် r ကပေးထားချက်မှာပါတယ် Q1 Q2 ကလည်းပါတယ်ဆိုတော့သူတို့ကိန်းဂဏန်းတွေကိုအစားထိုးလိုက်လို့ရှိရင်မသိကိန်းစီနှစ်ခုတည်းကျန်ပါတော့ R1 နဲ့ R2 နဲ့အဲ့တော့ equation ကနှစ်ကြောင်းပါမသိကိန်းနှလုံး equation နှစ်ကြောင်းဆိုဒါကိုရှင်းပြီးတော့ R1 R2 တန်ဖိုးတွက်ထုတ်ပြီးရင်သုံးညမှတ်ကိုရရှိပြီဖြစ်ပါတယ် using these two equations calculate R1 or R2 R1 သို့မဟုတ် R2 ကိုတွက်ချက်ပေးရမယ်ဖြစ်ပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ test ကသင်ရိုးစာအုပ်ကပေးတဲ့ example 8ကိုတွက်ပါမယ် A charge of plus 1.5 into 10 power minus 6 coulomb is 0.2 meter away from another charge plus 3 into 10 power minus 6 coulomb where is the electric field in their vicinity equals to 0မြည်သည့်နေရာတွင် electric field intensity သည်3ညဖြစ်မည်လို့မေးတာဖြစ်ပါတယ်အဲ့တော့ရှေ့မှာပုံစံနဲ့ပြောခဲ့သလိုပါပဲဒီပု္ပ္ပာတွေမှာပေးထားချက်3ခုရှာရမယ်လို့ပြောပါတယ်အခုကြည့်ပါမယ် step 1အနေနဲ့3 data Q1 Q2 နဲ့ R ဖြစ်ပါတယ်သူတို့စီအခုပု္ပ္ပာမှာဒီ3ခုပဲဖြစ်ပါတယ်ဒါကြောင့်မို့လို့ Q1 တန်ဖိုးပြီးရင် Q2 တန်ဖိုးပြီးရင် R တန်ဖိုးသူတို့ကိုပေးထားချက်အနေနဲ့ရေးပါမယ်ဒီပေးထားချက်တွေမှာ unit တွေပြောင်းရမလို့တော့ပါဘူးဘာလို့လဲဆိုရင် Q တွေကကူလောင်းတွေပါ R ကမီတာပါအကယ်၍သူတို့ဟာဒီတိုင်းမကိုက်ဖဲနဲ့ micro ကူလောင်းတွေဖြစ်ခဲ့မယ်သို့မဟုတ် R မှာစင်တီမီတာတွေဖြစ်မယ်ဆိုရင်တော့ပြောင်းပေးဖို့လိုပါတယ်ဒါ step 1ပြီးပါပြီ step 1ပြီးရင် step 2က draw sketch for 0 point သုံးညမှတ်ကိုထည့်သွင်းဖို့အတွက်ပုံညာဆွဲပါလို့ပြောတာဖြစ်ပါတယ်ဆွဲပါမယ်ရစင်နှစ်ခု Q1 Q2 ပါအကွာဝေးကတော့ R ပဲဖြစ်ပါဆွဲပြီးတာနဲ့ဒီပြိုင်နဲ့ထဲပ
ပေးထားချက်ကိုကြည့်ပါ Q1 ကအပေါင်းမှာ Q2 ကလည်းအပေါင်းပဲဖြစ်ပါတယ်ဒါကြောင့်မို့လို့ Q1 မှာအပေါင်းလက္ခဏာထည့်မယ် Q2 မှာလည်းအခုလိုအပေါင်းလက္ခဏာထည့်လိုက်ပါမယ်ထည့်ပြီးရင်ဒီမှာကြည့်မယ်ဆိုရင်ပြက်စစ်နှစ်ခုစီအပေါင်းကြီးဖြစ်လို့ like charges ဖြစ်ပါတယ်သူတို့ဒီ like charges များပါ like charges ဆိုရင်ဒီအမှတ်ပီလေးကဘယ်မှာထားရမှာလဲ between the charges လို့ပြောပါတယ်ဒါကြောင့်အမှတ်ကလေးကိုဒီကြားတဲ့တနေရာမှာပြီးလို့မှတ်လိုက်ပါမှတ်ပြီးရင် Q1 မှာပီတိကွာဝေးကို R1 လို့ရေးပါ Q2 မှာပီတိကွာဝေးကတော့ R2 ပဲဖြစ်ပါတယ်ပုံကိုကြည့်ပါဒီအကွာဝေးတွေရဲ့ဆက်ဆက်မှုကိုကြည့်ရင် R1 နဲ့ R2 နဲ့နှစ်ခုပေါင်းရင် R ကိုရတာဖြစ်ပါတယ်ဒါကြောင့်ရေးပါမယ် R equal to R1 plus R2 အဆင့်နှစ်ပြီးသွားပါပြီပြီးရင်အဆင့်3မှာပေးထားခြင်းအရာသူဟာဒီတော့ဒီအချက်မှာ equation ထဲမှာအစားသွင်းပါအောင်မယ် R တန်ဖိုးက 0.2 ဖြစ်တဲ့ကြောင့်ဘာရမှာဆို 0.2 is equal to R1 plus R2 ဆိုတဲ့ equation လေးကိုရလာမှာဖြစ်ပါတယ်ပြီးရင်အဆင့်3ပေးထားခြင်းအရာ E is equal to 0ဖြစ်ပါတယ်ဒါကြောင့် E1 minus E2 က 0ဖြစ်တဲ့ opposite direction မှာသို့အတွက်ကြောင့် therefore E1 is equal to E2 ဆိုတာကိုရေးရမှာဖြစ်ပါတယ်ပြီးရင်ဒီ relativity intensity ရဲ့ formula ဖြစ်တဲ့ E is equal to kg by r square ကိုရေးပါပြီးရင် Q1 တဲ့ဖြစ်ပေါ်တဲ့ကောင် E1 ညီမျှခြင်း kg1 by r1 square ကိုရေးပါပြီးရင် Q2 ကြောင့်ဖြစ်ပေါ်တဲ့ E2 equal to kq2 by r2 square ကိုရေးပါ therefore အပေါ်မှာရှိတဲ့အထဲမှာအစားသွင်းရင် Q1 by r1 square ညီမျှခြင်း Q2 by r2 square ပါအခုဒီအဆင့်မှာပေးထားချက်မှာပါတဲ့ Q1 Q2 များကိုအစားသွင်းလိုက်ပါမယ်အဲ့လိုအစားသွင်းရင် Q1 ရဲ့နေရာမှာပေးထားချက်မှာရှိတဲ့ 1.5 into 10 power minus 6 Q2 ရဲ့နေရာမှာ3 into 10 power minus 6သူတို့ကိုအစားသွင်းပါသူတို့ကိုအစားသွင်းပြီးရှင်းရမှာဖြစ်ပါဒါကိုရှင်းလိုက်လို့ရှိရင်တော့10 power minus 6တည်းကကျေသွားပါမယ်ပြီးရင်သူ့ကိုရှင်းရင် R2 is equal to 2 to the power half R1 ဆိုတာရရှိလာမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုရပြီဆိုရင်တော့နောက်ဆုံးဒီကနေပြီးတော့ R2 is equal to ဒီ 2 ကို square root ရှာလိုက်လို့ရှိရင် 1.414 R1 ဆိုတာရမှာဖြစ်ပါတယ်ပြီးရင်တော့နောက်ပိတ်ဆုံးအဆင့်လေးပါသူကတော့စောစောကပြောခဲ့သလိုပါပဲ3ညအမှတ်ကိုတွက်ချက်တာပါ calculating the 0 point သူ့ကိုတွက်ဖို့အတွက်အဆင့်2ကရတဲ့ equation ကိုယူရမှာဖြစ်ပါတယ်အဲ့တော့ဒီကနေအဆင့်2မှာရပြီးသား equation တွေကိုပြန်ချရေးပါမယ်သူသည် 0.2 is equal to R1 plus R2 ပါအဲ့ဒီချိန်မှာ R2 ညီမျှခြင်း 1.414 ဆိုတာရပြီးသားဖြစ်လို့သူ့ကိုအစားသွင်းလိုက်လို့ရှိရင်ညီမျှခြင်း R1 plus 1.414 R1 မှာပေါင်းရင် 2.414 R1 ဖြစ်ပါတယ်ဒီကနေ R1 ကိုတွက်လိုက်ပါမယ် 0.082 မီတာပါဟုတ်ပြီအဲ့ဒါဆိုရင်ဒါကအကွာအဝေးကိုပြောတာပါသူမေးတာက find the point အမှတ်ကိုမေးတာဖြစ်ပါတယ်အမှတ်ကိုဖြေဖို့အတွက်အဲ့တော့ဒီဟာလေးဒီ 0.082 မီတာ from ဘယ်ကတော့ဆိုရင်သူက Q1 မှာ R1 ကိုတွက်ထားဆို from Q1 ဖြစ်ပါလိမ့်မယ်အဲ့တော့သူကပုံမှာကြည့်လို့ရှိရင် R1 ဖြစ်လို့ from Q1 မှာပြီးရင် Q1 ကဘယ်နေရာမှာလဲဆိုရင်လျှက်စစ်နှစ်ခုရဲ့ကြားထဲမှာဖြစ်နေပါတယ်ဒါကြောင့်နောက်ကရေးပေးဖို့လိုပါတယ်သူကို from Q1 inside the charges ဒါဆိုလို့ရှိရင်3ညမှတ်ရှာတဲ့ပထမပု္ပ္ပစာ example 8တွက်ချက်ပြီးပါပြီနောက်တစ်ပုဒ်ရှိပါသေးတယ် example ထဲမှာ28ပါသူ့ကိုလည်းကျောင်းသားများအတွက်တွက်ပြမှာဖြစ်ပါတယ်ဒီမှာလည်းပေးထားချက်3ခုရှာတဲ့အဆင့်မှာ step 1 3ခုကြည့်ပါမယ်သူတို့ဟာ Q1 Q2 နဲ့ R တို့ဖြစ်ပါတယ်ပု္ပ္ပစာထဲမှာလိုက်ရှာရင်3ခုတွေ့ပါလိမ့်မယ်ဒါကြောင့်သူတို့ကို Q1 Q2 R ဖြစ်ရေးလိုက်ပါရေးပြီးတာနဲ့ဒီပိုင်းနေတဲ့ step 2ဘာလုပ်ရမှာလဲ draw sketch for 0 point 3ညမှတ်ထည့်သွင်းဖို့အတွက်ပုံညမ်းဆွဲရန်ဖြစ်ပါတယ်ပုံညမ်းဘယ်လိုဆွဲမလဲပေးထားတဲ့အတိုင်းဆွဲရမှာဖြစ်ပါတယ်ပေးထားတာ3ခုရှိပါတယ် Q1 Q2 R ပါဆွဲလိုက်ပါမယ်ပြီးရင်ဒီပေးထားခြင်းမှာပါတဲ့လက္ခဏာများပုံမှာထည့်သွင်းလိုက်ပါမယ်နှစ်ခုစလုံးအနှုတ်တွေကြီးဖြစ်ပါတယ်ပြစစ်တွေကိုကြည့်ပါ like charges များဖြစ်ပါတယ် like charges ဖြစ်တဲ့ကြောင့်အမှတ်ပီသည် between the charges ပြစစ်နှစ်ခုကြားထဲမှာအမှတ်ပီတွေမှတ်ပါ R1 သတ်မှတ်ပါ R2 သတ်မှတ်ပါဒီကနေ R ရဲ့ဆက်ဆက်မှုကြည့်မယ်ဆိုရင်ဟောဒီ R1 နဲ့ R2 နဲ့ပေါင်းရင် R ရတာဖြစ်ပါတယ်ဒါကြောင့် R equal to R1 plus R2 လို့ရေးပါပြီးရင်ပေးထားချက်မှာရှိတဲ့ R တန်ဖို့အစားသွင်းပါမယ်
သူက2 meter လို့ပြောတဲ့အတွက်ကြောင့်2 equal to r1 plus r2 ပါဒါအဆင့်နဲ့ပြီးပါပြီပြီးရင်အဆင့်3ပေးထားခြင်းအရာ e က0ဖြစ်ပါတယ်ဒါကြောင့် since e ညီမျှခြင်း0 e1 minus e2 ညီမျှခြင်း0 opposite direction မှာဒါကြောင့်မလို့ e1 is equal to e2 ပါဒီ e1 e2 ကိုတွက်ဖို့အတွက် e is equal to kq by r square formula ကိုရေးပါ q1 တဲ့ဖြစ်ပေါ်တဲ့ကောင် e1 ညီမျှခြင်း kq1 by r1 square ရေးပါ q2 ကြောင့်ဖြစ်တဲ့ကောင် e2 is equal to kq2 by r2 square ရေးပါပြီးရင်အပေါ်က e1 ညီမျှခြင်း e2 ဖြစ်တယ်ဆိုတဲ့အတွက်ကြောင့်ဒီကမှတစ်ဆင့် q1 by r1 square is equal to q2 by r2 square ရပါလိမ့်မယ်အဲ့တော့ဒီအချိန်မှာ q1 q2 တန်ဖိုးများသည်ပေးထားချက်မှာရှိပါတယ်သူတို့ကိုအစားသွင်းမှအဲ့တော့ဒီမှာလည်းထပ်ပြောပါအောင်မယ်သတိပေးပါအောင်မယ် q1 q2 တွေကိုဒီ formula ထဲမှာအစားသွင်းရင်လက္ခဏာမထည့်ရပါဘူးဒါကြောင့်မို့လို့သူသည် therefore 2 into 10 to the power minus 6 divided by r1 square is equal to 8 into 10 power minus 6 divided by r2 square ဖြစ်ပါလိမ့်မယ်သူ့ကိုရှင်းလိုက်ရင်တော့1 by r1 square က4 by r2 square ပါဒါကြောင့်မို့လို့ r2 is equal to 2r1 ဆိုတဲ့ဆက်စပ်မှုလေးရပါမယ်သူရရင်နောက်ပိတ်ဆုံးအဆင့် step 4ပါ calculating the 0 point ဖြစ်ပါတယ်တုံညာမှတ်ကိုတွက်ချက်ခြင်းဖြစ်ပါတယ်သူ့ကိုတွက်ဖို့အတွက်ပုံဆွဲထားတဲ့အဆင့်စနစ်ကရတဲ့ equation လေးကိုပြန်ရေးပါမယ်ဒီ equation လေးကိုဒီနားမှာပြန်ရေးမှာဖြစ်ပါတယ်ဒါကြောင့်2 equal to r1 plus r2 ပါဒီ equation ထဲမှာအဆင့်3ကရတဲ့ r2 ညီမျှခြင်း r1 ဆိုတာကိုအစားသွင်းပါမယ်အဲ့တော့ဒီမှာ r2 ညီမျှခြင်း 2r1 အစားသွင်းပြီးရှင်းလိုက်ရင်2 is equal to 3r1 ရမှာဖြစ်ပါတယ် therefore r1 ညီမျှခြင်းသူက2 by 3သူ့ကိုရှင်းလိုက်ရင် 0.6667 meter သူ့ကိုရမှာဖြစ်ပါတယ်ဒါဒီအမှတ်ကလေးကဘယ်ကအကွာဝေးလဲ r1 လို့ပြောတဲ့ကြောင့် from q1 ဖြစ်ပါတယ်ပုံကိုပြန်ကြည့်ပါအမှတ်ကလေးကပုံရဲ့ပြက်စစ်တွေရဲ့အတွင်းထဲမှာရှိပါသလားအပြင်မှာရှိပါသလားအတွင်းထဲမှာရှိပါတယ်ဒါကြောင့်မို့လို့ bracket ထဲက from q1 inside the charges လို့ဖြည့်ဆိုရမှာဖြစ်ပါတယ်အခုနောက်ဆုံးတပုတ်ပဲကျန်ရှိပါတော့တယ်သူက exercise number 29ပါnow two charges of plus 20 into 10 power minus 6 coulombs and plus 5 into 10 power minus 6 coulomb are 2 meter apart where is the electric field intensity in the vicinity equal to 0အဲ့တော့ဒီပေါ်လည်းပဲ step 1 အရာပေးထားချက်3ခုတွေ့အောင်ရှားမှာဖြစ်ပါတယ် data က3ခုပါ q1 q2 နဲ့ r ပါအခုပု္ပ္ပစာထဲမှာရှားလိုက်ရင်သူတို့ကိုတွေ့ပါပြီဒါကြောင့်ပထမတွေ့တာလေးက q1 နောက်တစ်ခုက q2 ပါနောက်ဆုံးတစ်ခုကတော့ r ပဲဖြစ်ပါဒါလေးတွေရပြီဆို step 1 ပြီးသွားပါပြီးရင် step 2 ကဘာလုပ်ပါသလဲ step 2 ကတော့သူက draw sketch for 0 point လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီ0 point ကိုရှာဖို့အတွက်ပုံချမ်းအခုဆွဲပါမယ်ပုံချမ်းလေးဆွဲရင်ပေးထားချက်အတိုင်း q1 q2 r ပါပြီးရင်ဒီပု္ပ္ပစာမှာကျတော့ q1 ကအနှုတ်ဖြစ်ပြီးတော့ q2 ကအပေါင်းဖြစ်ပါတယ်သူတို့ကိုထည့်သွင်းလိုက်ပါမယ် q1 ကအနှုတ် q2 ကအပေါင်းဖြစ်နေတာကိုတွေ့ရပါအဲ့ဒါဆိုသူက unlike charges ဖြစ်ပါတယ် unlike charges ဆိုအမှတ် b ကဘယ်မှာရှိမှာလဲအပြင်ဘက်မှာ outside the charges ဖြစ်ရပါမယ်သူကပမာဏနည်းတဲ့ဘက်လို့ပြောပါတယ် smaller side လို့ပြောပါတယ်အခုဒီမှာကြည့်ရင်နည်းတဲ့ကောင်ကပမာဏကိုကြည့်ရင် q2 ကနည်းတာဖြစ်ပါတယ်ဒါကြောင့်သူက q2 ဘက်ကိုထားပါမယ်ပြီးရင် r1 r2 များအရင်ကလိုပဲသတ်မှတ်မှာဖြစ်ပါတယ် p နဲ့ q1 ရဲ့အကွာအဝေးက r1 ပါ p နဲ့ q2 ရဲ့အကွာအဝေးကတော့ r2 ပဲဖြစ်ပါလိမ့်မယ်အဲ့တော့ဒီပုံကနေကြည့်မယ်ဆိုရင်ဒီ distance တွေရဲ့ဆက်ဆက်မှုသည်သူက r1 ရဖို့အတွက် r နဲ့ r2 နဲ့ပေါင်းရတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီဆက်ဆက်မှုလေးကိုရေးပါမယ် r equal to r1 minus r2 တနည်းပြောလို့ရှိရင် r equal to က r1 equal to က r plus r2 ပဲဖြစ်ပါတယ်အဲ့ဒီအချိန်မှာပေးထားချက်မှာရှိတဲ့ r တန်ဖိုး2 meter ကိုအစားသွင်းပါမယ်ဒါကြောင့်2 is equal to r1 minus r2 ဆိုတာရပါလိမ့်မယ်ဒါဆိုရင် step 2 ပြီးသွားပါပြီ step 3 အနေနဲ့ကတော့တုံညာဖြစ်တဲ့အမှတ်လို့ပြောတဲ့အတွက်ကြောင့် step 3 since e is equal to 0 e1 minus e2 is equal to 0 opposite direction မှာ therefore e1 equal to e2 ဖြစ်ပါလိမ့်မယ်
Alors, à bien dit E1, E2 တွေတွက်ဖို့အတွက် formula ရေးပါမယ် E is equal to kg by r square ပါဒါကြောင့်မလို့ E1 ညီမျှခြင်း kg1 by r1 square ဖြစ်ပြီးတော့ E2 ညီမျှခြင်းက kg2 by r2 square ပါသူတို့ကညီတယ်ဆိုတဲ့ကြောင့်ဒီ equation အကြောင်းကိုညီလိုက်ပြီးတော့ k ကိုကြေလိုက်မယ်ဆိုရင်တော့ q1 by r1 square ညီမျှခြင်း q2 by r2 square ရလာပါလိမ့်မယ်အဲ့ဒီအချိန်ကြာမှပေးထားချက်မှာရှိတဲ့ q တန်ဖိုးများကိုလက္ခဏာမပါပဲအစားသွင်းပါမယ်ဒါကြောင့်မလို့ therefore 20 into 10 to the power minus 6 divided by r1 square is equal to 5 into 10 power minus 6 divided by r2 square ရပါလိမ့်မယ်ဒီကိန်းဂဏန်းများကိုရှင်းမယ်ဆိုရင်တော့ 4 by r1 square is equal to 1 by r2 square ပါသူ့ကိုဆက်ရှင်းလိုက်တဲ့အခါမှာ r1 ညီမျှခြင်း 2r2 ဆိုတဲ့ဆက်စပ်မှုလေးကိုရပါမယ်သူ့ကိုရရင်နောက်ဆုံးအဆင့်မှာ step 4 ကဘာလို့မှာတော့ calculating the 0 point မှာတုံညမှတ်ကိုတွက်ချက်ခြင်းမှာသူ့ကိုတွက်ဖို့အတွက် step 2မှာရှာခဲ့တဲ့ equation ပြန်ယူပါမယ်သူက2 into 2 is equal to r1 minus r2 ဖြစ်ပါတယ်အဲ့ဒီချိန်မှာ r1 ဒီ 2r2 နဲ့ညီတယ်လို့ပြောထားပါတယ်ဒါကြောင့်အစားသွင်းလိုက်ရင် 2r2 minus r2 is equal to r2 ပဲဖြစ်ပါတယ်ဒါကြောင့် r2 equal to က2 meter ပါ r2 လို့ပြောတဲ့အတွက်ကြောင့်ဒီအမှတ် p လေးစီဘယ်နေရာမှာရှိတာလဲ q2 မှာ2 meter မှာရှိတာပါသူစီ outside the charges ဖြစ်ပါတယ်ဒါကြောင့်မလို့ from q2 outside the charges လို့ဖြေဆိုပေးပါအဲ့တော့ဒါဆိုလို့ရှိရင်တော့ဒီ chapter 7အားလုံးကိုတွက်ပြပြီးပြီဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာ